Welcome to the Voice of America in Burmese. မင်္ဂလာညချမ်းပါခင်ဗျာအောက်တိုဘာလ24ရက်တနင်္ဂနွေနေ့ည VOA မြန်မာပိုင်းအစီအစဉ်ဒီကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီမြန်မာစံတော်ချိန်ည9နာရီကနေ10နာရီထိထုတ်လွှင့်ပေးနေတဲ့ဒီအစီအစဉ်ကိုတော့တိုင်းနိုမီတာ31 32 51နဲ့တိုင်းလိုက်မီတာ190တို့ကနေတိုက်ရိုက်နားဆင်နိုင်ကြသလို VOA မြန်မာပိုင်းရဲ့ Facebook နဲ့ YouTube စာမျက်နှာတို့ကနေလည်းတိုက်ရိုက်နားဆင်နိုင်ကြပါတယ်ခင်ဗျာဒီကနေ့ညအတွက်အစီအစဉ်မူအဖြစ်ကျွန်တော်ဇွန်ဝိုင်းလိုင်ကဆောင်ရွက်ပေးသွားပါမယ်ခင်ဗျာကျွန်တော်တားညူပါ88မျိုးဆက်ခေါင်းဆောင်တူဖြစ်တဲ့ကိုဂျီမီကိုအော်တိုဘာလ23ရက်နေ့မနေ့ညပိုင်းကရန်ကုန်မြောက်တခုံမှာဖမ်းဆီးခံခဲ့ရတဲ့တဲ့ရင်နောက်ထိုင်ဝမ်ကျွန်းအနေနဲ့ကုလသမဂ္ဂအဖွဲ့အတွင်းမှာဘယ်လိုပုံစံနဲ့အတိတ်ပဲရှိရှိပါဝင်နိုင်မလဲဆိုတာကိုထိုင်ဝမ်နဲ့အမေရိကန်အရာရှိတွေဆွေးနွေးခဲ့ကြတဲ့တဲ့ရင်ဆတဲ့ထိတဲရောက်တဲ့တဲ့ရင်တွေကိုတင်ဆက်သွားဖို့ရှိပါတယ်ကိုအောင်မြတ်သူနဲ့တင်ဆက်သွားဖို့ရှိပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာကျေးဇူးတင်ပါတယ်ဒီကနေ့ညမှာသောရရှင်တို့နားဆင်ကြရမယ်အထက်မှာတော့ထိတဲရောက်မြန်မာနဲ့နိုင်ငံတကာတဲ့ရင်တွေနဲ့အတူဟုတ်ကဲ့မင်းည9နိုင်နောက်ပိုင်းကနောက်တစ်ကောင်ကအိမ်ကြီးမှာဒီအိမ်တကားတွေဖြတ်စီပြီးတော့ဝင်ရောက်ဖမ်းဆီးရလို့ကျွန်တော်သိရပါတယ်88မျိုးဆက်ចောင်းသားកောင်းဆောင်တူဦးဖြစ်သူကိုချင်းမီမင်းညကဖန်းစီခံလိုက်ရတဲ့အကြောင်းမိသားစုဝင်တွေကအတီးပြပြောဆိုတဲ့သတင်းကိုဥစွာနားဆင်ကြပါမယ်။အဲဒီနောက်မှာတော့ထိုင်းနိုင်ငံထဲမှာစိတ်ကြွစီတွေဖမ်းမိတဲ့အကြောင်းသတင်းပေးပို့ချက်ကိုနားဆင်ရပါမယ်။နောက်ပိုင်းပတ်စင်ခဏတွေမှာတော့မြန်မာအရေးဆွေးနွေးကံပြည်သွင်းနိုင်ရဲ့မြန်မာနိုင်ငံတွင်းကသတင်းမီဒီယာအခြေအနေမြန်မာပြည်မှပေးစာများကဏ္ဍနဲ့သတင်းတွေကသုတအစီအစဉ်တွေကိုတင်ဆက်ပေးဖို့ရှိပါတယ်။အခုရင်ဆုံးကတော့တင်းနေငွေညအတွက်နောက်ဆုံးရသတင်းတွေကိုကိုသားညိုဦးနဲ့ကိုအောင်မြတ်သူတို့ကတင်ပြပေးကြပါမယ်ခင်ဗျာ။88မျိုးဆက်ခေါင်းဆောင်တူဖြစ်တဲ့ကိုဂျီမီကိုအော်တိုဘလ23ရက်နေ့မနေ့ညပိုင်းကရန်ကုန်မြောက်တကူမှာဖမ်းဆီးခံခဲ့ရတယ်လို့ဇနီးဖြစ်သူမနီလာသိန်းက VOA ကိုအတည်ပြုပြောပါတယ်။မနေ့ညပိုင်းကမြောက်တကူမြို့နယ်အတွင်းနေရာတချို့မှာပစ်ခတ်တံတွေကြားရပြီးတော့ထိခိုက်ဒဏ်ရာမှုတွေလည်းရှိတယ်ဆိုပြီးတော့ဒေသခံတွေကတဆင့်သိရပါတယ်။ဒါလို့အခြေအနေတွေကြောင့်ကိုဂျီမီရဲ့အသက်အန္တရာယ်ကိုစိုးရိမ်မိတယ်လို့လည်းဇနီးဖြစ်သူကပြောပါတယ်။ကိုဂျီမီဖမ်းဆီးခံရတာနဲ့ပတ်သက်လို့စစ်ကောင်စီဘက်ကတော့တစုံတရာထုတ်ပြန်ပြောဆိုတာမရှိသေးပါဘူး။ကိုဂျီမီခေါ်ကိုကျော်မင်းယူဟာ1988ကျောင်းသားလှူရှာမှုမှာဥဆောင်ပါဝင်ခဲ့သူတူဖြစ်တယ်လို့ပဲလက်ရှိအဖြစ်88ငင်းငယ်ရင်းနဲ့ပွန်လင်းလူဖွဲ့စည်းရဲ့ဥဆောင်သူတူလည်းဖြစ်ပါတယ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်မှာပုံမှန်905ခါကွေးနဲ့စစ်ကောင်စီကသူ့ကိုဖမ်းဝရန်ထုတ်ထားပါတယ်ကိုဂျီမီဟာနိုင်ငံလှူရှာမှုတွေကြောင့်နှစ်ရှည်ထောင်ဒဏ်ကြာခံခဲ့ရတဲ့နိုင်ငံကျင်းသားဟောင်းတူလည်းဖြစ်ပါတယ်ကိုဂျီမီဖမ်းခံရတဲ့အသေးစိတ်နဲ့ပတ်သက်လို့နောက်ပိုင်းမှာတက်ဆက်ပေးသွားဖို့ရှိပါတယ်နောက်မြန်မာနိုင်ငံမှာစစ်တပ်ကဖေဖော်ဝါရီလ10ရက်နေ့မှာအာဏာသိမ်းလိုက်ပြီးတဲ့နောက်အာဏာသိမ်းမှုကိုဆန့်ကျင်တဲ့အနေနဲ့အကြမ်းမဖက်အာဏာဖီဆန်မှုတွေကိုနိုင်ငံတကာမှာပြုလုပ်ခဲ့ရမှာအခုနောက်ပိုင်းလက်နက်ကိုင်လှုပ်ရှားမှုတွေပါရှိမြင့်ဖြစ်ပေါ်လာနေပါတယ်ရန်ကုန်ပါဝင်မြို့ပြနေရာတော်မင်းများမှာစစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုတွေရှိတယ်လို့စစ်ကောင်စီဘက်ကဖမ်းဆီးနှိမ်နင်းမှုတွေလည်းဆက်ပြီးတော့ရှိနေဆဲဖြစ်ပါတယ်ခင်ဗျာမြောက်ကိုရီးယားအနေနဲ့နျူကလ িয়ার ပြတင်းရေးစကဝိုင်းပေါ်မှာစိတ်ဝင်စားရှိဖို့အမေရိကန်တန်တမန်ကထပ်မံတိုက်တွန်းလိုက်တယ်လို့ရိုက်တာသတင်းပြည်မှာဖော်ပြပါတယ်အထူးကိုယ်စားလှယ်ဆောင်ကမ်ကမြောက်ကိုရီးယားရဲ့ပြီးခဲ့တဲ့တိုက်ချင်းပစ်ဒုံးကျည်စမ်းသပ်ပစ်လွတ်မှုဟာကိုရီးယားကျွန်းဆွယ်ငင်းငယ်ရဲ့ရေရှည်တည်နှက်ရေးနဲ့ဆန့်ကျင်ပြီးတော့ဒေသတွင်စိုးရိမ်မှုနဲ့ဆန့်ကျင်ဘက်ရလဒ်တွေကိုပေါ်ပေါက်စေတယ်လို့ဆိုပါတယ်ထို့ပေမဲ့လည်းမြောက်ကိုရီးယားဘက်ကငင်းငယ်ရေးစကဝိုင်းစီပြန်လာဖို့ငြင်းပယ်ခဲ့ပါတယ်အမေရိကန်နဲ့တောင်ကိုရီးယားတို့ဟာစစ်ရေးလှုပ်ရှားမှုတွေတိုးမြှင့်နေပြီးတခြားတစ်ဖက်ကတန်တမန်စကားလာပြောနေတယ်လို့လည်းမြောက်ကိုရီးယားကဆွဆွဲထားပါတယ်ပြီးခဲ့တဲ့ကြာသပတေးနေ့ကတော့မြောက်ကိုရီးယားကသူ့ရဲ့ရင်ငုတ်သင်္ဘောတစ်ဆင့်ပြစ်လွတ်ခဲ့တဲ့တိုက်ချင်းပစ်ဒုံးပျံစမ်းသပ်မှုအပေါ်အမေရိကန်ကအလွန်ကျွံတုတ်ပြန်နေရလို့ပြောဆိုခဲ့ပါတယ်ပြီးခဲ့တဲ့ပတ်ရီတွင်မြောက်ကိုရီးယားရဲ့ဒုံးကျည်စမ်းသပ်ပြစ်လွတ်မှုဟာကုလသမဂ္ဂရဲ့ပိတ်ဆို့ထားမှုကိုချိုးဖောက်တာလည်းဖြစ်ပါတယ်အမေရိကန်ဘက်ကတုတ်ပြန်ရမှာတော့သူတို့ကမြောက်ကိုရီးယားပေါ်မှာကြမ်းကြမ်းတမ်းတုတ်ပြန်ဖို့ရည်ရွယ်ချက်မရှိဘူးလို့ဆိုပါတယ်1950ကစတင်ပြီးတော့1953မှာပြီးဆုံးခဲ့တဲ့ကိုရီးယားစစ်ပွဲဟာငင်းငင်းရေးစာချုပ်မချုပ်ဆိုနိုင်ခဲ့ပဲယာယီစစ်ပင်ရင်းလောက်နဲ့ပဲပြီးဆုံးခဲ့တာဖြစ်ပါတယ်ခင်ဗျာတရုတ်နိုင်ငံကုလသမဂ္ဂအဖွဲ့ဝင်ဖြစ်လာတဲ့250ပြည့်အထိမ်းအဖြစ်တရုတ်သမ္မတရှီကျင်းပင်ကကုလသမဂ္ဂမှာမိကွန်းပြောကြားဖို့ရပ်ပိုင်းလိုပါပဲထိုင်ဝမ်ကျွန်းအနေနဲ့ကုလသမဂ္ဂအဖွဲ့ကြီးအတွင်းမှာဘယ်လိုပုံစံနဲ့အတိတ်ပဲရှိသွားပါဝင်နိုင်မလဲဆိုတာကိုထိုင်ဝမ်နဲ့အမေရိကန်အရာရှိတွေဆွေးနွေးခဲ့ကြပါတယ်1981ခုနှစ်အောက်တိုဘာလ25ရက်နေ့မှာကုလသမဂ္ဂအဖွဲ့ဝင်နိုင်ငံဖြစ်ကနေမဲခွဲပြီးတော့နှုတ်ထွက်ခိုင်းခြင်းမပြုခံရတဲ့အထိဒီထိုင်ဝမ်ကျွန်းဟာတရုတ်သမ္မတနိုင်ငံဖြစ်နေကုလသမဂ္ဂမှာအဖွဲ့ဝင်နိုင်ငံဖြစ်တည်ရှိခဲ့ပါတယ်1949ခုနှစ်ကပြည်တွင်းစစ်ကိုအနိုင်ရလိုက်တဲ့တရုတ်ပြည်သူသမ္မတနိုင်ငံကအဲ့ဒီနောက်မှာကုလသမဂ္ဂအဖွဲ့ဝင်နိုင်ငံဖြစ်နေအစားထိုးနေရာယူခဲ့တာပါထိုင်ဝမ်ကျွန်းဟာတရုတ်နိုင်ငံရဲ့ပြည်နယ်တစ်ခုသာဖြစ်တဲ့အတွက်နိုင်ငံတကာမှာထိုင်ဝမ်ကိုစားတရုတ်နိုင်ငံကကိုစားပြုလုပ်ဆောင်ခွင့်ရှိတယ်ဆိုပြီးတော့တရုတ်နိုင်ငံဘက်ကတော့ပြောပါတယ်ဒီမိုကရေစီနီလန်ရရွေးကောက်တင်မြှောက်ခံထားတဲ့ထိုင်ဝမ်ဆိုရကတော့သူကိုသူကုစားပြုခွင့်ရှိတယ်လို့ဆိုပါတယ်ထိုင်ဝမ်ကျွန်းကုလသမဂ္ဂအဖွဲ့ကြီးအတွက်မှာဒိတ်ဘယ်ပြည့်ဝစွာပါဝင်နိုင်ရေးအတွက်အမေရိကန်နဲ့ထိုင်ဝမ်ရာရှိတွေတောက်ကြနေကအွန်လိုင်းကတဆင့်ဆွေးနွေးခဲ့ကြတယ်လို့စနေနေ့လေကနှောင်းပိုင်းမှာဒီအမေရိကန်နိုင်ငံကြီးဌာနကကြေညာချက်ထုတ်ပါတယ်
တရုတ်နိုင်ငံကုလသမဂ္ဂမှတရားဝင်နေရာပြန်လည်ရရှိခြင်း250ပြည့်အထိမ်းအမှတ်ဖြစ်နေတရုတ်သမ္မတရှီကျင်းပင်ဟာမနေ့ဖြန်တနင်္လာနေ့မှာကုလသမဂ္ဂအထူးထူးညီလာခံမှာမိကုံပြောကြားဖို့ရှိနေပါတယ်ခင်ဗျာ Facebook ကုမ္ပဏီဟာအိန္ဒိယနိုင်ငံတွင်မွတ်စလင်စန့်ကျင်ရေးအမုန်းစကားတွေပါတဲ့သတင်းမှားဖြောင့်ယင်မှုတွေကိုရပ်တန့်မှုလုံလောက်တဲ့ထိန်းချုပ်မှုတွေမလုပ်ခဲ့ဘူးဆိုပြီးတော့ AP သတင်းတရက်မှာဖော်ပြပါတယ်အဆိုပါသတင်းမှားတွေဟာလက်တွေ့အကြမ်းဖက်မှုတွေစီကိုဥတီရဲလို့ဆိုပါတယ် AP ကရရှိလာတဲ့ပေါက်ကြားလာတဲ့အချက်လက်တွေအရ Facebook ကုမ္ပဏီမှာဒီလိုသတင်းမှားတွေကိုထိန်းချုပ်ဖို့ပြက်ကွက်တဲ့ပြဿနာရှိနေတာနှစ်တော်တော်ကြာပြီလို့ဆိုပါတယ်အထူးသဖြင့်လက်ရှိ Modi ရဲ့အာဏာရပါတီကအကောင့်တွေအများကြီးဖွင့်ထားပြီးမွတ်စလင်အမုန်းတရားတွေဖျက်ဝင်နေတဲ့ဖြစ်ရပ်တွေပေါ်မှာထိန်းချုပ်ဖို့ပြက်ကွက်ကြတယ်လို့ဖော်ပြထားပါတယ်။ကမ္ဘာအကြီးဆုံးဒီမိုကရေစီနိုင်ငံကြီးဖြစ်တဲ့အိန္ဒိယဟာ Facebook ကုမ္ပဏီရဲ့အကြီးဆုံးဈေးကွက်ကြီးဖြစ်ပြီးတော့အိန္ဒိယမှာလူမှုမီဒီယာတွေနဲ့သွေးထိုးလှုပ်ဆောင်မှုတွေကြောင့်ဘာသာရေးနဲ့လူမှုပိပခအများစွာပေါ်ပေါက်ခဲ့တဲ့သမိုင်းကြောင်းရှိနေပါတယ်။ AP ကရရှိတဲ့အချက်လက်တွေအရဟိန္ဒူဘာသာရေးနဲ့ရောဘင်္ဂါလီဘာသာနဲ့ပါအမုန်းစကားတွေကိုနီးပညာနဲ့ဒရက်ဆက်ဖျောင်းဝင်နေကြတဲ့အိန္ဒိယကိုကမ္ဘာအန္တရာယ်အရှိဆုံးအဖြစ် Facebook ကတွေးမြင်ခဲ့ပေမဲ့အမုန်းစကားတွေရပ်တန့်မှုဒေသဘာသာစကားတက်ကြွတဲ့အမုန်းစကားစီစစ်သူ Facebook ကုမ္ပဏီမှာလုံလုံလောက်လောက်မရှိခဲ့ဘူးလို့ဖော်ပြထားပါတယ် Facebook ဘက်ကတော့သူ့အနေနဲ့ဟိန္ဒူနဲ့ဘင်္ဂါလီပါဝင်ဘာသာစကားပေါင်းများစွာနဲ့ရေးသားထားတဲ့အမုန်းစကားတွေကိုရှာဖွေဖို့နီးပညာပိုင်းကအတော်လေးရင်းနှီးမြှုပ်နှံထားပြီးတော့2021အလယ်ပိုင်းလောက်မှာအမုန်းစကားတွေရောကြလာတာကိုမြင်တွေ့ရမယ်လို့ AP မှာဖော်ပြပါတယ်။အိန္ဒိယနိုင်ငံမှာ Facebook အသုံးပြုသူတန်ပေါင်း340ကျော်ရှိပြီးတော့ WhatsApp သုံးသူက400နီးတန်400နီးပါရှိပါတယ်။လူမှုမီဒီယာတွေကိုအသုံးချပြီးလူနည်းစုအပေါ်မှာသတင်းတူအမုန်းစကားတွေဖြောင်းဝေကြတယ်လို့လည်းဆွတ်ဆွဲလျက်ရှိပါတယ်ခင်ဗျာ။and then ညဘက်မြန်မာဘာသာအစီအစဉ်တွေကိုညပိုင်း9နာရီကနေ10နာရီအထိလိုင်းထိုမီတာ31 kHz 9383ညလိုင်းထိုမီတာ32 kHz 9303ညလိုင်းထိုမီတာ51 kHz 5885တို့ပြင်စနေတနင်္ဂနွေမှာလိုင်းလက်မီတာ190 kHz 1505ကနေပြောထုတ်လွှင့်ပေးနေပါတယ်ရှင် View American တန်ကနေပြီးတော့နိုင်ငံတကာသတင်းတွေကိုဆက်လက်တန့်လွှင့်နေပါတယ်ဥပါကစ္စတန်နိုင်ငံမှာဒီကနေ့ကျင်းပတဲ့ရွေးကောက်ပွဲအတွင်းထိရောက်စွာရှင်ပြိုင်နိုင်တဲ့အတိုက်ခံကုစလေလောင်းမရှိတာမလို့လက်ရှိသမ္မတရှကက်ဖ်မစ္စရီယော့ကပြန်နိုင်ရဖို့တည်ကြတဲ့လောက်ကိုရှိနေပါတယ်သမ္မတမဆေယူရော့ကအနိုင်ရဖို့ရှိနေတာကြောင့်မလို့ဗဟုချုပ်ကိုင်တဲ့နိုင်ငံစနစ်ရှိနေပေမဲ့လည်းကုန်သွယ်ရေးနဲ့ယင်းနှိမ့်နှံမှုအပါအဝင်လူကြိုက်များတဲ့ပြည်ပြန်ပြောင်းလဲမှုတွေကိုဆက်လုပ်နိုင်မယ်လို့ခန့်မှန်းထားပါတယ်အသက်64နှစ်ရှိပြီဖြစ်တဲ့သမ္မတမစ္စရီယော့ကဒီရုရှားနဲ့အနောက်နိုင်ငံတွေရဲ့အကူအညီနဲ့တန်ဃာဇာတပေါ်ကျွေတဲ့အချိန်ပြီမှာပြည်ပြင်ပြောင်းလဲမှုကိုဆက်လက်လှုပ်ဆောင်ပြီးတော့ဥပကစ္စတန်လွတ်လပ်ရေးရပြီးပထမဆုံးတက်လာတဲ့သမ္မတအစ္စလမ်ကရစ်မော့လက်ထက်မှာလှုပ်ဆောင်ခဲ့တဲ့ပြည်ပြင်ပြောင်းလဲမှုတွေကိုဆက်လက်အကောင့်ထည့်ဖော်နေတာဖြစ်ပါတယ်။သမ္မတဟောင်းကရစ်မော့လက်ထက်တုန်းကဖမ်းဆီးခံခဲ့ရတဲ့တိုက်ခန့်နိုင်ငံရေးသမားတွေကိုလွှတ်ပေးလိုက်ပြီးတော့တိုင်းပြည်အတွင်းမှာဩဇာကြီးမားတဲ့လူမျိုးရေးဌာနကိုလည်းသူ့လက်အောက်မှာထားလိုက်ပါတယ်။ဒါမှမဟုတ်လူကြီး34တန်းရှိပြီးတော့မွတ်စလင်အများစုရှိတဲ့တိုင်းပြည်အတွင်းမှာသမ္မတကိုထိရောက်စွာရှင်ပြိုင်နိုင်တဲ့တိုက်ခန့်ခေါင်းဆောင်ကပေါ်မလာခဲ့ပါဘူး။သမရနဲ့ရှင်ပြန်မှုရွေးချယ်ခံရတဲ့ကုစလေလောင်း၄ဦးဟာလည်းသမရကိုထောက်ခံတဲ့နိုင်ငံရေးပါတီတွေကရွေးချယ်ခဲ့ကြတာဖြစ်ပါတယ်ခင်ဗျာ။တောင်အာဖရိကနိုင်ငံ Cape Town မြို့ကလူငယ်သိမ့်မဲ့များရှင်တစုကတော့ဂိုဒေါင်တွေကိုလေဟာနဲ့တက်ကွဲကန်းအသွင်ပြောင်းပြီးတော့ COVID ကာကွယ်ဆေးထုတ်ဖို့စက်ပစ္စည်းအစိတ်ပိုင်းတွေကိုတက်ဆင်နေကြပြီဖြစ်ပါတယ်။ COVID ကာကွယ်ဆေး Moderna ကိုပုံစံတူထုတ်လုပ်ဖို့ကြိုးစားနေတာဖြစ်ပြီးတော့ကမ္ဘာတစ်လောဆင်းရဲတဲ့တိုင်းပြည်တွေနဲ့ချမ်းသာတဲ့တိုင်းပြည်တွေအကြား COVID ကာကွယ်ဆေးရရှိမှုကွာဟချက်ကိုလျှော့ချဖို့ရည်ရွယ်ပြီးတော့လှုပ်ဆောင်နေကြတာလည်းဖြစ်ပါတယ်။ဒီလူငယ်တွေရဲ့သုတေသနတင်နန်းနဲ့ထုတ်လို့ရည်အတွက်ထူးထူးခြားခြားကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ကကြော်ရခံပေးထားပြီးတော့ဆေးရမူပိုင်ခွင့်နဲ့ပတ်သက်ပြီးတော့လည်းရှင်းရှင်းလင်းလင်းမသိသေးရပါဘူး။အသက်22နှစ်အရွယ်ဇီဝပညာနဲ့ကာကွယ်ဆေးပညာရှင် Emily Hendrick ကတော့လောလောဆယ်သူတို့အာဖရိကတိုက်တွက်ထုတ်လို့နေပြီးတော့ကာကွယ်ဆေးအတွက်နိုင်ငံကြီးတွေကိုရေရှည်မိခိုနေလို့မရဘူးလို့ဆိုပါတယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO အနေနဲ့လည်းသူရဲ့ဆက်လက်ရည်တည်မှုအတွက်ချမ်းသာတဲ့နိုင်ငံကြီးတွေနဲ့စီးပွားထုတ်လို့ရေးကုမ္ပဏီကြီးတွေပေါ်မှာတည်မီနေရတာဖြစ်ပြီးကုလကျော်တော်နောက်ခံပြီးတဲ့ကမ္ဘာလုံးဆိုင်ရာကိုဗစ်ကာကွယ်ဆေးဖြန့်ဝေမှုကိုဗစ်စီစဉ်ကလည်းဆင်းရဲတဲ့တိုင်းပြည်တွေရဲ့ကာကွယ်ဆေးလိုအပ်ချက်ကိုမဖြည့်ဆည်းပေးနိုင်တာမို့ WHO အနေနဲ့အခုလိုအာဖရိကတိုက်မှာပုံစံတူထုတ်လုပ်ဖို့ဦးတည်လာရတာဖြစ်ပါတယ်ခင်ဗျာကလေးတွေကိုထိုးပေးဖို့ရည်ရွယ်ထားတဲ့ COVID-19 ကာကွယ်ဆေးဟာမူလတန်းကျောင်းသားအရွယ်ကလေးငယ်တွေအတွက်ရောဂါပိုးကူးစက်မှုကနေပြီးတော့98ရာခိုင်နှုန်းကာကွယ်မှုပေးနိုင်တယ်ဆိုပြီးတော့ COVID ကာကွယ်ဆေးထုတ်တဲ့ Pfizer ဆေးကုမ္ပဏီကပြောလိုက်ပါတယ်။အမေရိကန်ကျန်းမာရေးတာဝန်ရှိသူတွေကအသက်5နှစ်ကနေပြီးတော့17နှစ်အကြားကလေးငယ်တွေကိုကာကွယ်ဆေးထိုးပေးသင့်မသင့်ဆိုတဲ့ကိစ္စအတွက်ဆုံးဖြတ်ချက်ချဖို့ပြင်ဆင်နေတဲ့အချိန်မှာပဲသူတို့သုတေသနပြုပြီးတော့ရရှိထားတဲ့အချက်လက်တွေကို Pfizer ကုမ္ပဏီရဲ့ Internet Website မှာတောက်ချာနေကဖော်ပြလိုက်တာပါ။
တကယ်လို့အမေရိကန်ကျမကြီးတောင်ရှိသူတွေကခွင့်ပြုချက်ချပေးလိုက်ရင်တော့ကလေးတွေအတွက်ကာကွယ်ဆေးကို၈လဇန်ပိုင်းလောက်မှာစပြီးတော့ထိုးပေးနိုင်တော့မှာဖြစ်ပါတယ်အမေရိကန်အစားအသောက်နဲ့ဆေးဝါးကုကေဌာန FDA ကကလေးတွေအတွက်ထိုးပေးခွင့်ပြုပေးလိုက်လို့ရှိရင်ဘယ်သူတွေထိုးခွင့်ရှိမယ်ဆိုတာကိုအမေရိကန်ရောဂါထိန်းချုပ်ကာကွယ်ရေးဌာန CDC ကအဆုံးဖြတ်ပေးရမှာဖြစ်ပါတယ်အသက်12နှစ်နဲ့အထိကလေးငယ်တွေက Pfizer ထုတ်တဲ့ COVID-19 ကာကွယ်ဆေးကိုလက်ရှိထိုးနေကြပြီဖြစ်ပါတယ်ခင်ဗျာတတူပိုင်းဆိုင်ရာဓာတုဗေဒပစ္စည်းတွေတင်ဆောင်လာတဲ့ကုန်တင်မော်တစ်စင်းဟာဗြိတိသျှကိုလံဘီယာကမ်းလွန်ပင်လယ်ထဲမှာပြီးခဲ့တဲ့စနေနေ့ကမီးစတင်လောင်ကျွမ်းခဲ့ပါတယ်ကနေဒါကမ်းခြေစောက်တက်ကတော့အမေရိကန်ကမ်းခြေစောက်တက်နဲ့အတူတဘာဝပွန်ရင်ထိခိုက်မှုအပါအဝင်အခြေအနေကိုအကဲဖြတ်နေတယ်လို့ဆိုပါတယ် MV Kim Kingston သင်းမောဘောကနေသင်းမောသား16ဦးကိုကယ်တင်ထားပြီးကျန်5ဦးကတော့သင်းမောမှာမီးငြိမ်းစတယ်လို့ဆိုပါတယ်လောလောဆယ်ကုန်တစ်တာ10လုံးမီးလောင်နေပြီးဆက်ပြီးတော့မီးကူးနေတယ်လို့ဆိုပါတယ်သင်းမောကတော့မီးလောင်တာမရှိသေးပါဘူးသင်းမောအေဂျင်စီကတော့အမေရိကန်တွေနဲ့အတူကုန်တစ်တာအလုံး40ရဲ့ဇင်းမြစ်ကိုရှာဖွေနေပြီးသင်မွန်သားတွေကိုအဲ့ဒီနေရာကနေဝေးဝေးနေကြဖို့အကြံပေးထားပါတယ်။ရိုက်တာကရရှိတဲ့ဗီဒီယိုမှတ်တမ်းတွေအရမိတော့တွေဟာသင်မောကုန်းဘက်ဘက်ကနေရေထဲအထိဖျားဆင်းနေတာကိုတွေ့ရပါတယ်ခင်ဗျာ။နောက်ဆုံးရသတင်းတွေကိုကိုသားညွန့်ဦးနဲ့ကိုအမြတ်သူတို့ကတင်ပြပေးကြတာပါခင်ဗျာ။ View American တန်ကနေပြီးတော့တင်းငွေနေညပိုင်းသတင်းတွေကိုဆက်လက်ထုတ်လွှင့်ပေးနေတာဖြစ်ပါတယ်။အခုတော့သတင်းလော်တွေကိုတင်ပြပေးဖို့အလဲရောက်လာပြီမို့ပထမဦးဆုံးတော့88မျိုးဆက်ចောင်းသားកောင်းဆောင်တူဖြစ်သူကိုချင်းမီဖမ်းခံရတဲ့သတင်းနဲ့စပါမယ်။အောက်တိုဘာ23ရက်နေ့ညပိုင်းကစစ်ကောင်စီရဲ့ဖမ်းဆီးခံခဲ့ရတဲ့88မျိုးဆက်ចောင်းသားកောင်းဆောင်တူဖြစ်သူကိုချင်းမီခေါ်ကိုကျော်မင်းယူရဲ့အသက်အန္တရာယ်အတွက်အထူးစိုးရိမ်မိတယ်လို့မိသားစုဝင်တွေကပြောပါတယ်။သူဟာအင်အားသုံးဖမ်းဆီးခံရတာကြောင့်ထိခိုက်မှုတစ်စုံတစ်ရာရှိခဲ့တယ်လို့လည်းသိရပါတယ်။ဒီအကြောင်းကိုတော့ကိုသားညုံကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။88ကျောင်းသားမျိုးဆက်ခေါင်းဆောင်တူဖြစ်တဲ့ကုချင်းမီခေါ်ကုကျော်မင်းယူကိုရန်ကုန်တိုင်းဒဂုံမြို့နယ်မြောက်ပိုင်းကနေအိတအိမ်မှာအောက်တိုဘာလ23ရက်နေ့ညပိုင်းစစ်ကောင်စီလုံခြုံရေးတပ်တွေကဖမ်းဆီးခဲ့တာဖြစ်တယ်လို့သိရပါတယ်။ဖမ်းဆီးခံရတဲ့အခြေအနေကိုကုချင်းမီရဲ့ဇနီးလက်ဖြစ်88ငင်းငယ်ရင်းနဲ့ပွန်လင်းလူဖွဲ့စည်းခေါင်းဆောင်တူလည်းဖြစ်တဲ့မန္နီလာသိန်းက VOA ကိုတီးပြပြောပါတယ်။ဟုတ်ကဲ့မနေ့ည9နာရီနောက်ပိုင်းကရောက်တကောင်ကအိမ်တွေမှာဒီအိမ်တကားတွေဖြတ်စီပြီးတော့ဝင်ရောက်ဖမ်းဆီးရလို့ကျွန်တော်သိရပါတယ်။ဖန်စီကားစီမှာအင်အားသုံးဖန်စီမှုရှိကြတာမို့လဲကုချီမီရဲ့အသက်အန္တရာယ်အတွက်အထူးပဲစိုးရိမ်ပူပန်မိတယ်လို့မန္နီလာသင်္ကာ VOA ကိုပြောပါရတယ်။အဲ့ဒီမှာတော့ကုချီမီနဲ့အတူနေတဲ့ပါးနှစ်ယောက်ကအခုထပ်ပြေးလွတ်မြောက်သွားတယ်ပေါ့နော်။သူတို့ပြန်ပြောရတဲ့အရာဆိုတော့ဟိုဘက်ကအင်အားနဲ့လာတယ်ဆိုတဲ့အခါမှာပြီးတော့ဒီဖန်စီသွားတယ်ဆိုတဲ့အခါမှာတော့ကိုချီမီရဲ့ဒီအသက်အန္တရာယ်တော့ကျွန်တော်တို့စိုးရိမ်တယ်။ဘာဖြစ်လို့လဲဆိုတော့စစ်ကောင်စီကအခုမျိုးတော်လန်ရေးမှာဒီကောင်ကဖန်ဆီးသွားသမျှဟာကျွန်တော်ပြန်ကြားရတဲ့သတင်းတွေကလုံးဝမကောင်းခဲ့ဘူး။ဒီဆုံးသွားတယ်ကျွန်တော်တို့ရဲဘော်တွေဒီဆုံးသွားတယ်ဆိုတဲ့သတင်းတွေကြားရတယ်။ဖန်ဆီးသွားတယ်နဲ့ဖန်ဆီးတဲ့ဖြစ်သွားရေးကာလမှာမတရားရိုင်းတဲ့ဓာတ်တွေ၊ပြင်ပန်းနှိပ်စက်တာတွေအာပုံစံမျိုးစုံနဲ့တုံ့ပြန်ရတယ်ဆိုတာကိုလည်းကျွန်တော်စားသိရတယ်။အခုကိုကြီးမီပါသွားတဲ့နောက်ပိုင်းအခြေအနေမှာပေါ့နော်ဖြစ်ပေါ်လာတဲ့အခြေအနေအားလုံးကိုလည်းစစ်ကောင်စီကတာဝန်ဖြေရှင်းရမယ်။ဘာဖြစ်လို့လဲဆိုတော့သူ့ရဲ့အသက်အန္တရာယ်ကျွန်တော်တို့အခုအချိန်မှာအရန်ဆိုးရိမ်နေပါတယ်ဖြစ်။ကိုကြီးမီဖန်စီခံခဲ့ရတဲ့ဒဂုံမြို့နယ်မြောက်ပိုင်းမှာဒီကနေ့မနေ့လင်းအားကြီးအချိန်ပြစ်ခတ်မှုတချို့ရှိသလိုပဲပိတ်ဆို့ရှာဖွေမှုတွေလည်းရှိတယ်လို့လည်းဒေသခံတွေကတစင်သိရပါတယ်။ဒါဟာသူ့ကိုဖန်စီမှုနဲ့ဆိုင်မဆိုင်ဆိုတာကတော့ရှင်းလင်းလင်းမရှိပါဘူး။ကိုကြီးမီက1988ခုနှစ်ကျောင်းသားလှုပ်ရှားမှုမှာဥဆောင်ပါဝင်ခဲ့သူတူဖြစ်သလိုပဲ1988ခုနှစ်ကစလို့မြန်မာဒီမိုကရေစီရေးလှုပ်ရှားမှုတခြားပါဝင်ခဲ့တဲ့အတွက်နှစ်ရှည်ထောင်ဒဏ်ကြခံခဲ့ရတဲ့နိုင်ငံရေးကျဉ်းသားဟောင်းလည်းဖြစ်ပါတယ်။အဲဒီနောက်ဒီ88ငင်းငယ်ရင်းနဲ့ပွန်လင်းလူအဖွဲ့စည်းမှာ88မျိုးဆက်ခေါင်းဆောင်တူဖြစ်တဲ့ကိုမင်းကိုနိုင်တဲ့တူဒီကနေ့ထိဥဆောင်နေတာဖြစ်ပါတယ်။2021ခုနှစ်ဖေဖော်ဝါရီလစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်မှာတော့စစ်အာဏာသိမ်းဆက်ညီလှရှာမှုတွေပါပါဝင်ခဲ့တဲ့အတွက်စစ်ကောင်စီကနေပြီးတော့ပုံမှန်905ခကွေးနဲ့သူ့ကိုဆွတ်ဆူဝရမ်းထုတ်ထားပါတယ်။2020ရွေးကောက်ပွဲမှာနိုင်ငံရခဲ့တဲ့လွှတ်တော်မတ်တွေဥဆောင်ဖွဲ့စည်းတဲ့ NUG ဂျာဂလာအမျိုးသားညီညွတ်ရေးအစိုးရရဲ့အွန်လိုင်းဆွေးနွေးဟောပြောမှုတွေမှာလည်းသူ့ကိုမကြမကြာတွေ့ရလေရှိပါတယ်။ကိုဂျီမီဖန်စီကာရာနဲ့ပတ်သက်လို့စစ်ကောင်စီပြန်ကြားရေးကို VOA ကဆက်သွယ်မေးမြန်းထားပြီးမဲ့အခုချိန်ထိတစုံတရာတုံ့ပြန်ပြောဆိုမှုမရသေးပါဘူးခင်ဗျာ။ကိုတန်းညုံပြောပြပေးကြတာပါခင်ဗျာ။အခုဆက်ပြီးတော့ထန်းနိုင်ငံမှာမွေးရည်စေဝါတွေဖမ်းမိတဲ့တင်းကိုပြောပြပါမယ်။ထန်းနိုင်ငံချင်းမိုင်ချင်းရိုင်နဲ့အယုဒ္ဓယာပြည်နယ်တွေမှာရွှေသတိကံဒေတာထုတ်စိတ်ကြွစေ12တန်းကျော်နဲ့မွေးရည်ကိုင်းဝင်12ဦးကိုဒီရက်ပိုင်းမှာပဲထိုင်းအာဏာပိုင်တွေကဖမ်းဆီးမိခဲ့ပါတယ်။ဒီအကြောင်းကိုတော့မအေးအေးမာကတင်ပြပို့ထားပါတယ်ခင်ဗျာ။ထိုင်းမြန်မာနယ်စပ်
ချင်းရိုင်ချင်းမိုင်နဲ့အယုဒ္ဓယာပြည်နယ်တွေမှာအော်တိုဘားလ22ရက်နေ့ကနေ24ရက်နေ့အထိမူရခိုင်ဝင်12ဦးနဲ့ကာလတံပိုးထိုင်းဘတ်ဝင်3000ကျော်တံပိုးရှိတဲ့မူရစေဝါတွေကိုဇက်တိုက်ဖမ်းမိခဲ့တာဆိုပြီးအမှတ်5ဒေသမူရနေနေအဖွဲ့ကသတင်းစာရှင်းလင်းပွဲလုပ်ခဲ့ပါတယ်။မူရစေဝါအများအပြားဒီအပိုင်းတွင်ဖမ်းမိခဲ့တာတွေနဲ့မူရခိုင်ဝင်တွေကိုဖမ်းမိခဲ့တာတွေနဲ့ပတ်သက်လို့မူရနေနေအဖွဲ့ကအကြီးအကဲတဦးဖြစ်တဲ့ဝီချိုင်းချိုင်မွန်ကိုကတော့အခုလိုပြောဆိုသွားပါတယ်။အခုလိုမျိုးမူရစေဝအမြောက်များကိုထိုင်းနိုင်ငံနဲ့တည်ဆောက်နေတဲ့မူရခိုင်ဝင်တွေကိုဖမ်းမိပြီးတဲ့နောက်တစ်ဖက်နိုင်ငံကနေစီစဉ်ပြီးပို့ပေးနေကြသူတွေကိုမကြခင်ပေါ်ထုတ်ပြီးဖမ်းဝရမ်းထုတ်ပြန်သွားပါမယ်။ဒါအပြင်ဒီလူတွေနဲ့ပတ်သက်လို့သတင်းပေးနိုင်အောင်စုငွေပါထုတ်ပြန်သွားမှာဖြစ်ပါတယ်။ဒီကိန်းတွေဟာထိုင်းနိုင်ငံကနေတဆင့်နိုင်ငံတကာအထိဆက်လက်ပို့ဆောင်ပေးနေတာဖြစ်ပါတယ်ဆိုပြီးပြောဆိုသွားတာပါ။အော်တိုဘားလ23ရက်နေ့ကထိုင်းမြန်မာနယ်စပ်ချင်းမိုင်ပြည်နယ်ကနေနခွန်စဝံမြို့အထိမောင်းဝင်လာတဲ့ကားထဲမှာတော့စိတ်ကြွစီပြား6တန်းကျော်နဲ့မူရခိုင်ဝင်3ဦးကိုဖမ်းမိခဲ့ပြီးတနေ့တည်းမှာပဲချင်းရိုင်ပြည်နယ်အတွင်းကအဓိကမူရခိုင်ဝင်9ဦးကိုလည်းစိတ်ကြွစီတွေနဲ့ထိုင်းမြန်မာနယ်စပ်ချင်းရိုင်ပြည်နယ်ချင်းဆန်ဒေသမှာဖမ်းမိခဲ့ကြောင်းသတင်းထုတ်ပြန်ခဲ့ပါတယ်။အော်တိုဘားလ22ရက်နေ့မှာတော့အယုဒ္ဓယာပြည်နယ်ထဲမှာစိတ်ကြွစီပြား4တန်း4သိန်းကျော်နဲ့အိုက်စ်မူရစေဝါကီလို200ကိုလည်းဖမ်းမိခဲ့ပါတယ်။မူရနှိမ်နေရဲတွေဟာဖမ်းမိသူတွေရဲ့ခွင်းဆက်ဖြစ်တဲ့မူရစေဝါနဲ့ပတ်သက်လို့ငွေကြေးခွာချပေးနေတယ်လို့စွပ်စွဲခံလာရတဲ့ဘန်ကောက်မြို့ကနေတဲ့အိမ်ကိုလည်းဒီအပိုင်းတွင်မှာပဲဝင်ရောက်စီးနှင်းခဲ့ပြီးဘန်ဝင်တန်း80ကျော်ကိုလည်းသိမ်းဆည်းခဲ့ပါတယ်။ထိုင်းဆိုရကတနေ့အတွင်းရွှေတရီကန်ဒေသထုတ်စိတ်ကြွစီပြားတန်းပေါင်း60ဖမ်းဆီးနိုင်ခဲ့ပြီးဝူရတရခန့်642ဦးနဲ့အတူပိုင်ဆိုင်မှုထိုင်းဘန်ဝင်တန်း600ကိုလည်းနိုင်ငံတော်ပိုင်ဖြစ်သိမ်းယူခဲ့ကြောင်းထိုင်းနိုင်ငံမြောက်ပိုင်းကမြို့နေနေတာဝန်ရှိသူတွေကလည်းမကြသေးခင်ကသတင်းထုတ်ပြန်ခဲ့ပါတယ်ရှင်။မအေးမှာသတင်းပြပို့ခဲ့တာပါခင်ဗျာ။အခုဆက်ပြီးတော့တင်းငွေနေညရဲ့အပတ်စဉ်ကဏ္ဍတွေကိုဇက်တိုက်တင်ပြပေးသွားပါမယ်ခင်ဗျာပထမဆုံးတော့မြန်မာဒီမိုကရေစီဆွေးနွေးကနေစပါမယ်လာမယ့်အာဆီယံထိပ်သီးဆွေးနွေးမှာမြန်မာစစ်ကောင်းဆောင်ကိုဖိတ်ကြားမှုမလုပ်ဖို့အာဆီယံကဆုံးဖြတ်လိုက်တဲ့နောက်အာဆီယံနဲ့မြန်မာအကြံတန်တမာရေးတင်းမာမှုရှိလာသလိုအာဆီယံအတွက်လည်းဖိအားတွေအကြက်တဲတွေကြုံနေရတယ်လို့မြန်မာအရေးသုံးသပ်သူဦးရထွန်းကပြောပါတယ်ရှမ်းပြည်နယ်ကမြန်မာအရေးသုတေသူဦးရထွန်းကိုကုသညုံဆက်သွယ်မြေမြန်ထားတာကိုအခုတစ်ပတ်မြန်မာအရေးဆွေးနွေးကအစီအစဉ်မှာတင်ဆက်ပေးပါလိုက်ပါတယ်ခင်ဗျာအာဆီယံရဲ့ဒီလက်ရှိမြန်မာစစ်ကောင်စီနဲ့ဂျာမာတော်လီတင်းမှာဖြစ်လာတဲ့အထူးသဖြင့်အာဆီယံကလက်ရှိဒီစစ်ကောင်စီကြေးကဲကိုထိပ်သီးစည်းဝေးကိုမဖိတ်ဘူးနောက်တစ်ဖက်မှာလည်းစစ်ကောင်စီဘက်ကနေပြီးတော့ဒီအာဆီယံနဲ့ပတ်သက်လို့ထုတ်ပြန်တာတွေရှိပါတယ်အဓိကတော့အာဆီယံကဒီဆုံးဖြတ်ချက်ဟာ brain ကိုချိုးဖောက်တယ်ဆိုတဲ့အချက်ပေါ့နော်အဲ့တော့ကျွန်တော်အရင်ဆုံးမေးချင်တာကမြန်မာနိုင်ငံဟာအိုအာဆီယံအတွက်အခက်အခဲဖြစ်နေလားအာဆီယံကိုယ်တိုင်ကမြန်မာနိုင်ငံအတွက်အခက်အခဲဖြစ်နေလားဒီအခြေအနေတွေဘယ်လိုသုံးသပ်မိလဲဗျာအခုလောလောဆယ်ကတော့မြန်မာနိုင်ငံကအာဆီယံအတွက်အခက်အခဲဖြစ်နေတယ်လို့ပြောရမှာပေါ့။ဘာကြောင့်လို့ဆိုတော့သူ့ကိုကျွန်တော်တို့ဒီဖိတ်မယ်ဆိုလို့ရှိရင်တခြားတစ်ဖက်မှာကအမေရိကန်တို့လိုဥရောပသမဂ္ဂလိုသူ့နဲ့ဟိုပါပေါ့အစည်းအဝေးဒီမှာဟိုအတူတူတက်ရမယ်ဟိုအဖွဲ့နိုင်ငံတွေရှိတယ်လေ။အဲ့တချို့နိုင်ငံတွေကနာဆာကခေါင်းဆောင်ပါလို့ရှိရင်သူတို့မတက်ဘူးဆိုတာမျိုးဖိအားပေးတာမျိုးတွေရှိတယ်။ရှိတော့အဲ့ဒီမှာသူတို့အနေနဲ့ကဆရာလဲယူဆုတ်လဲစူးဆိုတာမျိုးပေါ့။အခုလို့မဖိတ်ဘူးမတက်ရဘူးလို့ဆုံးမြတ်လိုက်တဲ့အခါကျတော့လည်းဘယ်ညင်ချိုးဖောက်တယ်ဆိုတာမျိုးဖြစ်တော့သူတို့အတွက်ကတော့တော်တော်ကိုဒီဆုံးမြတ်ချက်ဟာခက်ခဲချရတဲ့ဆုံးမြတ်ချက်လို့ကျွန်တော်တို့ပြောလို့ရပါတယ်ဗျ။မြန်မာစစ်ကောင်စီဘက်ကတော့လက်ရှိအာဆီယံဒီဆုံးဖြတ်ချက်ကိုသူတို့ကလက်မခံဘူးဒါဟာဘရင်ဂျင်ချိုးဖောက်တယ်ပြောတယ်ဒါပေမဲ့တစ်ဖက်မှာလည်းအာဆီယံနဲ့သူတို့ပူးပေါင်းဆောင်ရွက်သွားပါမယ်အထူးသဖြင့်တော့အာဆီယံကဆုံးဖြတ်ထားတဲ့ဒီမြန်မာအရေးပေါ့နော်ဘုံသဘောတူညီချက်၅ရပ်ကိုသူတို့တတ်နိုင်လောက်ပူးပေါင်းဆောင်ရွက်မယ်ဆိုပြီးတော့နိုင်ငံခြားရေးဌာနကထုတ်ပြန်တာမျိုးလည်းရှိပါတယ်အဲ့တော့အခုအနေထားကနှစ်ဖက်တင်းတင်းမာမာဘက်မှာအာဆီယံဘက်ကပဲလျှော့လာမလားမြန်မာနိုင်ငံကပဲလျှော့လာမလားဦးရထွန်းအမြင်ဘယ်ဘက်ကလျှော့မယ်လို့စဉ်းစားမိလဲဗျအခုကတော့ဘယ်ဘက်ကမှလျှော့မယ်လို့ကျွန်တော်ကမထင်ဘူး။ဘာဖြစ်လို့လဲဆိုတော့အခုဒီနာဆာကထုတ်ပြန်ကြေညာချက်ထဲမှာအာဆီယံဆုံးဖြတ်ချက်အတူပါအပါပေါ့နော်မြန်မာနိုင်ငံမှာအပါအာလုံးဆုံးဖြတ်ထားတဲ့၅ချက်ကဒီသူတို့တန်းတန်းနဲ့မြပူပေါင်း600မှာပါလို့တစ်ခါကပြောပေမဲ့အဲဒီ NUG တို့ဒီ PDF တို့
ဒီ CRPH ဒီဖွဲ့စည်းတွေနဲ့ပတ်သက်လို့ရှိရင်ဆွေးနွေးတွေ့ဆုံဆွေးနွေးတာလုံးဝမဟုတ်ဘူးဆိုတဲ့ဟာလဲသူကထပ်ပြီးတော့ဟိုပါဘောအတီးပြုတ်ညင်ညာထားတာရှိတယ်တကယ်ကြတော့ ASEAN ကလိုလားတာကအဲ့ဒီအဖွဲ့အစည်းတွေ NLD သို့မဟုတ်တော့ဆန်းစုကြည်တို့ပေါ့လေအဲ့ဒီအဖွဲ့အစည်းအဲ့ဒီလူပုဂ္ဂိုလ်တွေအဲ့ဒီ NLD ပါတီနဲ့ဆွေးနွေးစေချင်တာဆွေးနွေးစေချင်တာဆိုတဲ့အခါကျတော့အဲသူတို့ဒီဖြစ်စေချင်တဲ့ဟာကိုပူပေါင်းဆောင်ရွက်ပါမယ်ဒီဆုံးဖြတ်ချက်ကိုပူပေါင်းဆောင်ရွက်ပါမယ်ဆိုပေမဲ့အဲဒီဆုံးဖြတ်ချက်မှာချထားတဲ့ဟာကိုဟိုတစ်ဖက်နဲ့တစ်ဖက်နဲ့ကဟိုပါဒီကျွန်တော်တို့အဓိပ္ပာယ်ဖွင့်တာကလွဲနေတယ်လို့ထင်တယ်။အဲ့တော့သူတို့ကတော့ဒီလက်နက်ကိုင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေတို့နောက်နိုင်ငံရေးပါတီတို့တခြားနိုင်ငံရေးပါတီတို့နဲ့ဆွေးနွေးမယ်ဆိုတဲ့ဟာကိုပဲသူတို့အတည်ပြုထားတယ်။အဲ့ဒီမှာ NLD ပါမပါတော့မပြောတာဘူးပေါ့နော်။ NLD နဲ့တွေ့ဆုံဆွေးနွေးမယ်လို့ဆိုတာဆိုရင်လည်းဒေါင်ဆန်းစုကြည်တို့ပေါင်းဆောင်တွေကိုအခုလိုဥပဒေနဲ့ဥပဒေထိုးဖောက်တယ်ဆိုပြီးတော့ရေးယူထားတာကိုသူတို့လွှတ်ပေးမလား။အဲတရားစွဲတာကိုရုပ်သိမ်းပေးမလားဒါလည်းမရှင်းနေမှုပေါ့နော်အဲတကယ်ကအဲ့ဒါတွေကိုအာဆီယံဖွဲ့ကဆိုလိုတာဖြစ်ပါတယ်ဒီမတိုင်ခင်မှာအာဆီယံတို့အစည်းအဝေးမှာဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကိုရိုင်းတက်ပါတယ်တက်ပြီးတော့အာဆီယံသဘောတူညီချက်၅ချက်ဆိုပြီးချလိုက်တဲ့အထဲမှာအဲ့အစည်းအဝေးမှာသူကိုရိုင်းလည်းရှိပါတယ်အဲ့တော့အာဆီယံဘက်ကချို့ပြောနေတာကဒါကဗရင်းညင်ကိစ္စမဟုတ်ဘူးအာဆီယံကချထားပြီးတဲ့ကိစ္စတွေသဘောတူထားတဲ့ကိစ္စတွေကိုမလိုက်နိုင်ဘူးမလုံနိုင်ဘူးဆိုတဲ့ကိစ္စဖြစ်တယ်ဆိုတဲ့ဟာမျိုးရှိပါတယ်ဒါပေမဲ့မြန်မာဘက်ကတုံ့ပြန်လာတော့ဒါတခြားနိုင်ငံတွေရဲ့ပြည်တွင်းရေးဆွတ်ဖက်တွေနောက်တစ်ခုကဟို consensus ပေါ့နော်ဒစိတူဝါနဲ့ဆုံးဖြတ်ချက်မဟုတ်ဘဲနဲ့တချို့နိုင်ငံရဲ့ဆုံးဖြတ်ချက်တက်တက်နဲ့မဲယူပြီးလုပ်တယ်ဆိုတဲ့ကိစ္စတွေကဘရင်ဂျင်ချိုးပေါက်တယ်ဆိုပြီးတုံ့ပြန်လာမျိုးရှိပါတယ်လို့ဒီကထုတ်အမြင်သိကြမှာလေဒါဟာတကယ်ပဲဘရင်ဂျင်ချိုးပေါက်တာဟုတ်မဟုတ်ပေါ့အဲတကယ်ကတော့ဟိုဘရင်ဂျင်ချိုးပေါက်တယ်လို့ပြောနိုင်တာပေါ့ဆုံးဖြတ်ချက်အရေးကြီးတဲ့ဆုံးဖြတ်ချက်တစ်ရက်ကိုအလုံးသဘောတူမှချရမယ်ဆိုတော့ brain ရှင်းရှိထားတဲ့အခါကျတော့အခုသူတို့မဖိတ်ဘူးဆိုတော့ဆုံးဖြတ်ချက်ကအလုံးသဘောတူပြီးတော့ဖွဲ့ဝင်နိုင်ငံအလုံးသဘောတူပြီးတော့ချတာမဟုတ်ဘူးဖြစ်နေတယ်အဲမလိုက်နာဘူးဆိုတော့ကိစ္စမှာဆုံးဖြတ်ချက်တွေကိုမလိုက်နာဘူးဆိုရင်ဘလို့အရေးယူရမလဲဆိုတော့ဟာမပါတာကအဓိကပြဿနာဖြစ်နေတယ်အဲမှန်ကတော့အဲ့ဒီဆုံးဖြတ်ချက်တွေကိုချတဲ့အချိန်မှာတကယ်လို့ဒီဆုံးဖြတ်ချက်တွေကိုမလိုက်နာဘူးဆိုရင်အဲနောင်လာမဲ့အဆွေမျိုးတွေမှာအဲ့ဒီမလိုက်နာတဲ့ကာယကံရှင်နိုင်ငံကိုမဖိတ်ဘူးဆိုတဲ့ဟာမျိုးပါခဲ့လို့ရှိရင်တော့ဒါဗရင်းရှင်ချိုးပေါက်ရမရောက်ဘူးပေါ့လေဟုတ်ကဲ့သဘောတူညီချက်၅ချက်မှာအထူးကိုယ်စားလှယ်ထားရေးကိစ္စမှာတော်တော်လေးအာဆီယံဂျားထဲမှာတော်တော်လေးအခြေအလျက်ဆွေးနွေးရတယ်လို့သိရပါတယ်မြန်မာနိုင်ငံဘက်ကလူလာတဲ့သူကထိုင်းနိုင်ငံဘက်ကလို့ကျွန်တော်တို့သိထားရပါတယ်ခင်ဗျဒါပေမဲ့တကယ်တမ်းဘရူနိုင်းဘက်ကနေပြီးတော့ဘရူနိုင်းကလည်းအလှည့်ကျောက်ခထဖြစ်တဲ့ခါကျဘရူနိုင်းကိုယ်စားလှယ်အနေနဲ့ထားလိုက်ဘရူနိုင်းနိုင်ငံကကိုဒီအာဆီယံကိုယ်စားလှယ်အနေနဲ့ထားလိုက်တာ ਉਹ အဲ့တော့မြန်မာနိုင်ငံဘက်ကဒီပူးပေါင်းဆောင်ရွက်သွားပါမယ်လို့ပြောနေပြီမဲ့တကယ်တမ်းအလုပ်ဖြစ်ပါမလားဒီအာဆီယံကိုယ်စားလှယ်နဲ့မြန်မာနိုင်ငံကြားမှာဥယျာဉ်ထုတ်အမြင်ဘယ်လိုရှိပါလဲဟုတ်ပါတယ်ခုနကိုသန်းညွန့်ဦးပြောသလိုပဲမြန်မာနိုင်ငံကသဘောတူတဲ့သဘောကျတဲ့ကိုယ်စားလှယ်ကိုတခြားနိုင်ငံတွေကသဘောမကျတဲ့လူသဘောမတူတဲ့နိုင်ငံတွေကလည်းရှိတဲ့အခါကျတော့ဆုံးဖြတ်ချက်ကမချနိုင်ဘူးဖြစ်နေတယ်အဲ့လိုဆုံးဖြတ်ချက်မချနိုင်ဘူးဖြစ်တဲ့အခါမှာဘရူနိုင်းနိုင်ငံကိုယ်စားလှယ်ကိုဂျားပေါ့နော်ဂျားဖြစ်တဲ့ဘရူနိုင်းနိုင်ငံကိုယ်စားလှယ်ကိုတင်သွင်းလိုက်တဲ့အခါမှာမြန်မာကအရင်ထိုင်းကဒီသံမဟောင်းကိုပဲသူတို့ကဆက်ပြီးတော့ထောက်ခံနေတာပေါ့အဲ့ဒီအချိန်မှာအဖီအားတစုံတရာရှိလာတဲ့အတွက်ကြောင့်မို့သူကသဘောတူလိုက်ရတယ်လို့အဲကျွန်တော်တို့ကြားရတာပေါ့နော်အဲ့တော့ဆိုလိုချင်တာကမြန်မာကိုနိုင်ကသိပ်ပြီးတော့လူလူချင်းချင်းရှိလာတာတော့မဟုတ်ဘူးသို့တော့ဒီကိုယ်စားလှယ်မလာနိုင်တဲ့ကိစ္စကတော့အဓိကအားဖြင့်သူကမလာခင်မှာသူ့အနေနဲ့ဒီမြန်မာနိုင်ငံရဲ့ပြဿနာကိုဒီနိုင်ငံရေးအရညှိနှိုင်းဆွေးနွေးဖို့ဆိုတဲ့ကိစ္စကအရေးကြီးတဲ့ကိစ္စဖြစ်နေတဲ့အတွက်ကြောင့်မို့ကြိုတင်ပြီးတော့ဒီဒေါံဆန်းစုကြည်တို့NLD ဒီကျွန်တော်တို့နိုင်ငံကောင်းဆောင်တွေဥသမရဥဝင်းမြင့်တို့နဲ့တွေ့ဖို့ကိစ္စကိုလှမ်းပြီးတော့ခရီးတောင်းတဲ့အခါမှာတွေ့ပွင့်မရလို့အဲ့ဒါကအဓိကပြဿနာဖြစ်တာပေါ့နော်အဲ့တော့တကယ်မှလည်းသူလာလို့ရှင့်ရင်ကျွန်တော်ထင်တယ်မြန်မာနိုင်ငံကနေပြီးတော့သူတို့သွားနေတဲ့အလမ်းကြောင်းတွေအခုဒီလိုအာဏာသိမ်းရတာဘာကြောင့်မှမဲတယ်မသမာမှုပြုလို့ပါစသဖြင့်ပြောနေကြဟာတွေကိုပဲပြန်နားထောင်ပြီးတော့ပြန်ရမယ့်အနေအထားရှိပါတယ်။ဒါမှမဟုတ်သူကလည်းအဲ့တော့မထူးတဲ့အဲဒီခီးကိုဒီမလာတာလို့ကျွန်တော်တော့သုံးသပ်ပါတယ်။ဟုတ်ကဲ့။အဲ့တော့ဆိုလိုချင်တာကတော့သ
ိတ်ပြီးတော့ဒီအာဆီယံကလည်းပြီးတဲ့ပုံပြီးထိတိရရောက်ထုတ်နိုင်မဲ့ပုံမပေါ်ပါဘူး။ဦးရထွန်းပြောသွားတဲ့အထက်မှာလည်းပါပါတယ်။အာဆီယံကဖိအားတွေကြုံနေတာပေါ့။အထူးဖြစ်ဒီမြန်မာအရေးနဲ့ပတ်သက်ပြီးတော့အာဆီယံကဖိအားတွေခံနေရတယ်ဆိုတဲ့အမြင်ရှိကြပါတယ်ခင်ဗျာ။အဲ့တော့ဒီနေရာမှာအမေရိကန်လို့ယူဆပုံရပါတယ်။ဒါပေမဲ့အမေရိကန်ပြည်ထောင်စုကသူတို့ထုတ်ပြန်ထားတဲ့မြန်မာရေးထုတ်ပြန်ချက်ထဲမှာအမေရိကန်နဲ့တရုတ်နိုင်ငံကြားမှာမြန်မာနိုင်ငံနဲ့ပတ်သက်လို့ common ground ပေါ့နော်အခြေခံကြတဲ့သဘောတူညီချက်တခုတော့သူတို့မှရှိထားပြီလို့အမေရိကန်နိုင်ငံရဲ့ဌာနကပြောခဲ့ပူတာရှိပါတယ်ခင်ဗျာ။အဲ့တော့အာဆီယံကိစ္စမှာအမေရိကန်အပြင်တရုတ်ကရောဖိအားပေးတယ်လို့ယူဆပါလား။တရုတ်ကဒိုင်းရိုက်တော့မဟုတ်တော့ဘူးလို့ထင်တယ်။ကျွန်တော်နောက်ဆုံးဒီလေလာကျွန်တော်တို့စောင့်ကြည့်လေလာချက်တွေအရာကတော့ဆွန်ကော့ရှန်လာသွားပြီးတော့သူတို့တော်တော်လေးမျောလင့်တာပေါ့အဓိကပေါ်ပေါ်တင်တင်တရားဝင်လှုပ်ရှားတာကတော့အာဆီယံပေါ့နော်အာဆီယံကလှုပ်ရှား။သူကနောက်ွယ်ရနေပြီးတော့အာဆီယံအဲ့ဒီရွေးချယ်ခံရတဲ့ကိုယ်စားလှယ်နဲ့လည်းတွေ့တယ်။အဲအွန်လိုင်းကနေတွေ့တယ်။နောက်သူ့ရဲ့သဘောထားတွေပြောတယ်။နောက်တစ်ခါအဲသူတို့ကိုယ်တိုင်လည်းလာပြီးတဲ့အခါကျတော့ဆွေးနွေးတယ်။ဆွေးနွေးတဲ့အခါကျအဓိကအားဖြင့်ခုနအာဆီယံကိုယ်စားလှယ်လိုပါပဲ။ကောင်စားစုကြည့်နေတွေ့ခွင့်တောင်းတဲ့အခါမှာပြင်းပြင်းထန်ထန်ဒီငင်းထန်ခံရတဲ့အခါတော်တော်လေးသူတို့အံ့ဩသွားပြီးတော့စိတ်ပြတ်သွားပုံရတယ်။အဲဒီလိုဖြစ်ပြက်မျိုးကအရင်ကျွန်တော်တို့မြန်မာပြည်ကွန်မြူနတီပါတီနဲ့ပြုတ်ပြည်နဲ့ကြားမှာလဲဒီလိုမျိုးဟိုအတွေ့အကြုံပြဿနာမျိုးတွေရှိခဲ့ဦးတယ်။သူတို့မျှော်လင့်တကြီးနဲ့အကြံပေးတာတိုက်တွန်းတာကိုမလိုက်နာတဲ့အခါမှာသူတို့စိတ်ပြတ်သွားတဲ့အခါမှာနှုတ်ဆက်သွားတာပေါ့နှုတ်ဆက်သွားပြီးတော့သူတို့ကတခြားနည်းနဲ့ပဲတခြားဟောပဲကိစ္စတွေပဲတိုးတိုးတိတ်တိတ်ဆောင်ရွက်တာပေါ့အခုလဲကျွန်တော်ထင်တယ်သူကဒီမြန်မာခေါင်းဆောင်တွေကိုတော့ပြောလို့ဟိုဒီဒီစီယုံလို့မရတော့ဘူးဆိုတဲ့အခါမှာခုနအမေရိကန်နဲ့ပဲသူကနားလည်မှုယူလိုက်တာမျိုးပေါ့နော်နောက်အာဆီယံတို့ဘာလို့လုပ်တဲ့ကိစ္စတွေအာဆီယံကအခုလို့ဒီဒီခေါင်းဆောင်ကိုမဖိတ်ဘူးဆိုတဲ့ကိစ္စတွေမှာလဲနှုတ်ဆက်ချင်းအားဖြင့်သဘောတူလိုက်တာမျိုးပေါ့အဲအဲ့ဒီလိုတော့ဟိုရှိနိုင်တယ်အဓိကအားဖြင့်တော့သူတို့က NLD နဲ့ဒီနာဇာကကိုဆွေးနွေးသေးကျင်တာပေါ့မြန်မာနိုင်ငံကအာဆီယံဖွဲ့ဝင်နိုင်ငံလည်းဖြစ်တဲ့အခါကျတော့အာဆီယံကိုခုနပြောလို့အာဆီယံအခုသဘောတူညီချက်၅ချက်တိုင်းလုတ်ပါဆိုပြီးတော့ပြောဆိုလာကြကုလသမဂ္ဂအပါအဝင်ပေါ်ပြောဆိုလာကြတယ်အဲ့တော့အာဆီယံကတော်တော်လေးထက်တဲ့ဝင်နေအခုမြန်မာရေးကိုကင်လာတဲ့သဘောတော့ရှိပါတယ်ခင်ဗျာအဲ့တော့အာဆီယံကတကယ်မြန်မာရေးကိုညှိနှိုင်းနိုင်ပါမလားမြန်မာရေးကိုတကယ်တမ်းပြည်လည်အောင်လုတ်ပေးနိုင်ပါမလားခုမူလပင်ကိုမတည်ငြိမ်ရတော့ဘာမှမလုတ်နိုင်ဘူးပေါ့သူကတိုက်တွန်းတာတော့အဲကျွန်တော်တို့ဒီစီယုံနာတို့အလုံး consensus ဆိုတဲ့ညှိနှိုင်းနာတို့အဲ့ဒီလမ်းကြောင်းပဲရှိတာအဲ့တော့အဲ့လမ်းကြောင်းကနေခွဲထွက်ပြီးတော့အခုဟာကတော့သူ့ရဲ့ဗရင်ငင်ကိုချိုးဖောက်ပြီးတဲ့အခါကျတော့ဖိအားပေးတဲ့လမ်းကြောင်းကိုသူတို့ရှောက်တာပေါ့ဒီလိုဒီလိုဖိအားပေးခြင်းကတော့အဲတစုံတရာအပြောင်းလဲဖြစ်လာနိုင်တယ်လို့မျှော်လင့်ရတာပေါ့လေလက်ရှိအဖြစ်စစ်ကောင်စီအနေနဲ့နိုင်ငံတကာမှာတန်တမာရေးအကြက်တဲရင်ဆိုင်နေရတယ်နိုင်ငံရေးအကြက်တဲရင်ဆိုင်နေရတယ်ဒီလိုအခြေအနေမျိုးမှာအာဆီယံဘက်ကအခုဖွင့်လာတဲ့ဘုံသဘောတူညီချက်၅ချက်ကသူ့အတွက်ထွက်ပေါက်ကောဖြစ်မလာနိုင်ဘူးလားသူ့အတွက်ကတော့ဟိုဒီဟာကဟိုကျွန်တော်တို့နိုင်ငံတစ်ခုလုံးရဲ့ရှေ့ဟိုအနာဂတ်ကောင်းစားရေးဟိုဟိုပေါ့ဥဒေထားမယ်ဆိုရင်ဒါကဂုံတိတ်ခါရှိတဲ့ထွက်ပေါက်တစ်ခုလို့ကျွန်တော်တို့မြင်တယ်ဘာကြောင့်လို့ဆိုတော့NLD နဲ့ဒေါအောင်ဆန်းစုကြည်မပါတဲ့အနာဂတ်နိုင်ငံရေးဟာကျွန်တော်တို့တည်တည်ငြိမ်ငြိမ်အေးချမ်းချမ်းဖြစ်မှာမဟုတ်ဘူးဆိုတာကကျွန်တော်တို့ပြည်တွင်းကနိုင်ငံရေးအကြက်ခတ်တွေရောကဘာကဒီဟာတွေရောမီဒီယာတွေရောလေ့လာသုံးသပ်တဲ့သူတွေရောသိတယ်လို့တရုတ်ကလည်းအဲ့ဒါကိုကောင်းကောင်းသဘောပေါက်တယ်။ဒါကြောင့်တရုတ်ကဒီတစ်ခေါက်မှာဆိုလို့ရှိရင်ဟိုစစ်ကောင်စီဘက်ကရက်တယ်လို့ပြမမြင်ရပေမဲ့အခုကသူကကျင်းလေကောင်းကောင်းကြီးသဘောပေါက်လာတဲ့အခါကျတော့ဒီတိုင်းလာဆက်သွားရင်သူတုံးမဲ့အနာကညီညီညွန့်နံမှုတွေကဒီအေးချမ်းချမ်းဖြစ်မှာမဟုတ်ဘူးအန်ဒီယကင်းကြီးနဲ့လုံလုံချုံချုံဖြစ်မှာမဟုတ်ဘူးဆိုတော့သဘောပေါက်လာတဲ့အခါကျ तू ကအနာကနိုင်ငံရေးမြန်မာနိုင်ငံရေးမှာ NLD နဲ့ဒီဒေါ်ဆန်းစုကြည်တို့ကပါကိုပါရမယ်ဆိုတဲ့အဲ့ဒီအမြင်ခိုင်ခိုင်မာမာရှိထားပုံရကိုတညုံစီစဉ်တက်ဆက်တဲ့မြမအရေးဆွေးနွေးကောင်းကိုနားဆင်ကြကြရတာပါခင်ဗျာ။ View American အတန်းကနေတင်းတင်းငွေနေညပိုင်းအစီအစဉ်တွေကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်။မကြာခင်မှာတော့တင်းတင်းငွေနေညရဲ့အပတ်စဉ်ကဏ္ဍတွေကိုဆက်လက်ထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ဒီအစီအစဉ်တွေကို Facebook နဲ့ YouTube စာမျက်နှာတို့ကလည်းတိုက်ရိုက်နားဆင်လို့ရနိုင်ကြပါတယ်ခင်ဗျာ။ VOA မြန်မာပိုင်းရဲ့ထုတ်လွှင့်ချက်တွေကို Smartphone တွေပေါ်ကနေနားဆင်နိုင်ဖို့ VOA Bamis App ကို Download လုပ်ရယူနိုင်ပါတယ်။
Android အတွက်ဆိုရင် Google Play App Store မှာ VOA Burmese လို့ရှာပြီး download လုပ်နိုင်တယ်လို့ iPhone တွေအတွက်လည်း Apple App Store မှာ download လုပ်နိုင်ပါတယ် VOA Burmese App မှာ VOA မြန်မာပိုင်းကထုတ်လွှင့်နေတဲ့အစီအစဉ်တွေကိုထုတ်လွှင့်နေချိန်မှာတိုက်ရိုက်နားထောင်လို့ရတယ်လို့သတင်းဆောင်ပါတွေအပတ်စဉ်အစီအစဉ်တွေကိုလည်းအဆင်ပြေတဲ့အချိန်မှာနားဆင်နိုင်ပါတယ်ပရဇင်တို့ခုနားဆင်နေကြတာကတော့ VOA မြန်မာပိုင်းကထုတ်လွှင့်ပေးနေတဲ့တင်းနှင်းကနေညပိုင်းအစီအစဉ်တွေဖြစ်ပါတယ်ခင်ဗျာဒီအစီအစဉ်တွေကိုတော့ Facebook နဲ့ YouTube ဆာမျက်နှာတို့ကနေလည်းတိုက်ရိုက်နားဆင်လို့ရနိုင်ကြပါတယ်အခုဆက်ပြီးတော့အပတ်စဉ်ကဏ္ဍတွေကိုတင်ပြပေးသွားမှာမို့ပထမအဦးဆုံးတော့ကိုပြည့်သွင်းနိုင်စီစဉ်တင်ဆက်တဲ့မြမမီဒီယာမြင်ကွင်းအစီအစဉ်ကိုနားဆင်ကြရပါမယ်ခင်ဗျာမင်္ဂလာပါခင်ဗျာဒီတစ်ပတ်တော့ဝါရပြန်ချီတင်မာတရင်တူတူရဲ့အန်ဒီရဲနဲ့ရင်ဆိုင်နေရတဲ့စစ်ကောင်စီရောက်ကမြန်မာနိုင်ငံအခြေအနေကိုတင်ပြချင်ပါတယ်တရင်စာတွေကတမိုင်းကိုပြောနေကြတယ်လို့ဆိုပါတယ်ခင်ဗျာတရင်မီဒီယာတွေကိုပိတ်ပင်တာဟာတိုင်းပြည်ရဲ့နားမျက်စိတွေကိုဖောက်ထုတ်ရရောက်တယ်လို့ပြောဆိုလို့ရှိကြပါတယ်အဲ့ဒီလိုပါပဲလွတ်လပ်စွာရည်သားပြောဆိုခွင့်ဆိုတာဟာလည်းဒီမိုကရေစီရဲ့အခြေခံဖြစ်ပြီးလူ့အခွင့်အရေးတရက်ဆိုတာအားလုံးသိထားတဲ့အချက်ပါဒါပေမဲ့လက်တလုံးမြန်မာနိုင်ငံရဲ့အခြေအနေတွေကတော့ဒီမိုကရေစီရဲ့အခြေခံအခွင့်အရေးတွေစိတ်သုံးနေတဲ့အပြင်သတင်းမီဒီယာလွတ်လပ်ခွင့်တွေပါဆုံးကျုံးနေတာကိုတွေ့ကြရမှာဖြစ်ပါတယ်2021ခုနှစ်ဖေဖော်ဝါရီလတည့်ရက်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာမြန်မာနိုင်ငံတွင်းအခြေအနေရရဟာပိုလို့သာဆိုးရွားလာခဲ့ပါတယ်စစ်တပ်ကနိုင်ငံတော်အာဏာကိုသိမ်းလိုက်တာနဲ့တပြိုင်နက်တည်ရှိပြီးသားလူမှုရေးစီးပွားရေးနိုင်ငံရေးအထိုင်အားလုံးပြည့်ရွံ့သွားခဲ့ရပါတယ်။အဲ့ဒီအထက်မှာသတင်းမီဒီယာကဏ္ဍဟာလည်းတစ်ခုအပါအဝင်ဖြစ်ပါတယ်။အာဏာသိမ်းပြီးနောက်ပိုင်းသတင်းဌာနတွေရဲ့လုံပိုင်ခွင့်တွေပိတ်သိမ်းတာသတင်းသမားတွေကိုဖမ်းဆီးထိန်းသိမ်းထောင်ချတာတွေကိုစစ်ကောင်စီကပြုလုပ်ခဲ့ပါတယ်။ဒါရင်မကသေးပါဘူး။2021ခုနှစ်မတ်လ10ရက်နေ့မှာ70မြန်မာနောင် DVB မြစီမနဲ့ခေတ်သစ်မီဒီယာစတဲ့သတင်းမီဒီယာ၅ခုကိုထုတ်ဝေခြင်းလုပ်ငန်းပိတ်သိမ်းကြောင်းစစ်ကောင်စီရဲ့ပြန်ကြားရေးဌာနကအမိန့်ထုတ်ပြန်ခဲ့တာကိုလည်းတွေးကြရမှာဖြစ်ပါတယ်။ဒါအပြင်သတင်းသမားအများပြားဟာလည်းဖမ်းဆီးထိန်းသိမ်းခြင်းခံခဲ့ကြရပါတယ်။2022ခုနှစ်ဖေဖော်ဝါရီလတရက်ကနေစက်တင်ဘာလကုန်ထိဖမ်းဆီးထိန်းသိမ်းခြင်းခံခဲ့ကြတဲ့သတင်းမီဒီယာသမားစုစုပေါင်း108ယောက်ရှိတယ်လို့နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်းABB ကထုတ်ပြန်ထားပါတယ်။နောက်ပိုင်းမှာဖမ်းဆီးထိန်းသိမ်းခြင်းခံရတဲ့သတင်းမီဒီယာသမားတချို့ကိုပြန်လွှတ်ခဲ့ပြီးမြက်အောက်တိုဘာလဇန်ပိုင်းအထိသတင်းမီဒီယာသမား90ဟာဖမ်းဆီးထိန်းသိမ်းတရားစွဲဆိုခြင်းခံနေရတယ်ဆိုတာကိုမြန်မာ Press Freedom Index ဖွဲ့ရဲ့ website မှာဖော်ပြထားတာကိုတွေ့ရပါတယ်။ဟုတ်ပါတယ်။အဲ့လိုမျိုးစစ်ကောင်စီရဲ့ထုတ်ဝေခွင့်လုပ်ငန်း license ပိတ်သိမ်းဖမ်းဆီးထိန်းသိမ်းမှုတွေကြောင့်သတင်းမီဒီယာသမားတွေဟာသတင်းရယူဖို့ပို့ပြော့ခက်ခဲလာကြပြီးတော့လုံခြုံမယ်လို့ယူဆရတဲ့နေရာတွေကိုရှောင်တိန်ပြီးတော့ဆောင်ရွက်နေကြရပါတယ်။သတင်းဌာနတွေဟာတရားဝင်ရက်တီဖို့ခက်ခဲလာပြီးတော့မြေအောက်တပိုင်းပုံစံရက်တီရတဲ့အနေအထားကိုရောက်ရှိနေတာပါ။သတင်းမီဒီယာသမားတွေလက်ရှိရင်ဆိုင်နေရတဲ့အခြေအနေတွေနဲ့ပတ်သက်လို့မြန်မာနောင်ရဲ့ editor ကိုဇာနေဝင်းကအခုလိုရှင်းပြပါတယ်။သတင်းလွတ်လပ်ခွင့်နေရာပို့ပြီးတော့ဆိုးလာတဲ့သတင်းသမားတွေကိုပြစ်မှတ်ထားဖမ်းဆီးနှိပ်ကွပ်တာတွေပေါ့နော်အမှုဖွင့်တရားစွဲတာတွေခံနေရတယ်။နောက်သတင်းနောက်တွေမီဒီယာတွေကလုံခြုံမှုမရှိတော့ဘူး။အဲ့လိုအဖမ်းခံမှာဆိုရင်ရတဲ့အတွက်ကြောင့်မလို့လုံခြုံမယ်လို့ယူဆတဲ့နေရာတွေကိုရှောင်ရတင်းရတာပေါ့။ရှောင်တင်းနေရတဲ့ခါကျတော့ဒီမြေပြင်သတင်းတွေကိုအနိကယူဖို့ဆိုတာခက်သွားပြီ။သတင်းမှန်ရဖို့ပြီးတော့သတင်းတွေကိုအတည်ပြုဖို့ဆိုတာလည်းခက်သွားပြီပေါ့။ဒီလိုတွေအပြင်အင်တာနက်ဖြတ်တောက်ထားတော့သတင်းရင်းမြစ်တွေနဲ့ထိတွေ့ရင်သတင်းအချက်လက်တပ်ပုံရရှိရေးရုပ်သံရရှိရေးတွေကတော်တော်ကိုခက်ခဲတဲ့အခြေအနေတွေနဲ့သတင်းမီဒီယာသမားတွေရင်ဆိုင်နေကြရတာပါသတင်းသမားတွေဟာမြေပြင်သတင်းရယူဖို့တင်ခက်ခဲတာမဟုတ်ပါဘူးစစ်ကောင်စီတာဝန်ရှိသူတွေစီကပါသတင်းရယူနိုင်မှုဆက်သွယ်မေးမြန်းဖို့ခက်ခဲလာပါတယ်စစ်ကောင်စီလက်ထက်မှာပြန်ကြားရေးသတင်းဌာနကသတင်းစာရှင်းလင်းပွဲလုပ်တာ၉ချိန်ရှိခဲ့ပါပြီအဲ့ဒီသတင်းစာရှင်းလင်းပွဲတွေကိုလေ့လာကြည့်ရင်သတင်းရယူနိုင်မှုဘလောက်ခက်ခဲလဲဆိုတာတွေ့ကြရမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုရင်သတင်းစာရှင်းလင်းပွဲတက်ရောက်တဲ့သတင်းတောက်တွေဟာသူတို့သိစင်တာတွေကိုပုံပွင့်လင်းလင်းမေးမြန်းခွင့်ရတဲ့အခြေအနေမဟုတ်ပါဘူး။သတင်းတောက်တွေရဲ့မိကုန်းတွေကိုလည်းတိကျတဲ့အဖြေမျိုးဖြေကြားတာမတွေ့ရပါဘူး။
တချို့သတင်းတောက်တွေရဲ့မိကွန်းတွေဟာစစ်ကောင်စီအလို့ကြောင့်မင်းနေကြရဲဆိုတာမှတွေ့ရရင်လို့သတင်းတောက်တူကပြောပါတယ်။ဒါပြင်ထုတ်ဝေခွင့်ရုပ်သိမ်းခံထားရတဲ့သတင်းမီဒီယာတွေကသတင်းသမားတွေသူတို့ရဲ့သတင်းစာရှင်းလင်းပွဲကိုတက်ရောက်ခွင့်မရှိတာကလည်းသတင်းရယူနိုင်ရေးအတွက်ကြီးမားတဲ့အကန့်အသတ်ကြီးတစ်ခုဖြစ်ရပြန်ပါတယ်။ဒီလိုအခက်အခဲတွေကြောင့်သတင်းမီဒီယာတွေဟာသတင်းမှန်မရယူနိုင်ရရှိတဲ့သတင်းတွေကိုအတိမပြုနိုင်တာတွေကြောင့်သတင်းမှားတွေသတင်းတုတွေနေရာယူလာတာကိုတွေ့နေရပါတယ်။သတင်းမှားတွေများလာရင်သတင်းသမားတွေနဲ့သတင်းဌာနတွေအပေါ်ပြည်သူလူထုရဲ့ယုံကြည်မှုကျဆင်းလာနိုင်စရာရှိပါတယ်။အခုလိုသတင်းမှန်ရရှိနိုင်ဖို့လေယာဉ်နဲ့ဖြစ်နေချိန်မှာလူမှုကွန်ရက်မီဒီယာရဲ့လွှမ်းမိုးမှုကြီးမားလာတာကိုတွေ့ကြရမှာပါ။လူမှုကွန်ရက်မီဒီယာတွေပေါ်မှာစိတ်တဆစ်စင်ရေးလို့ခေါ်တဲ့ site war တွေကြေကြေပြန့်ပြန့်နေရာယူလာတာကိုလည်းတွေ့နေရပါတယ်ဥပမာပြောရရင်အာနာသိန်းစစ်ကောင်စီဝင်ဗိုလ်ချုပ်ကြီးတဦးကဒေါအောင်ဆန်းစုကြည်စီကိုအပတ်စဉ်သွားရောက်ပြီးတည်င်းတွေနိုင်ငံရေးဖြစ်စဉ်တွေကိုအသိပေးတင်ပြနေတယ်ဆိုတဲ့တည်င်းမျိုးတွေနောက်တစ်ခါဒေါအောင်ဆန်းစုကြည်ဟာသူသားရှိရာအင်္ဂလန်ကိုပြန်နိုင်ဖို့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့ဆွေးနွေးနေတယ်တခါဒေါအောင်ဆန်းစုကြည်အနေနဲ့ CRPH PDF တွေရဲ့လုပ်ရက်တွေကိုမထောက်ခံဘူးစားတဲ့စိတ်ဓာတ်စစ်စင်ကြီးဆိုင်ရာစိုက်ဝါးတွေကိုစစ်ကောင်စီနောက်စစ်ကောင်စီနဲ့နှီးဆက်သူတွေကရည်ရွယ်ချက်ရှိရှိထုတ်လွှင့်နေကြတာမျိုးရှိသလိုစစ်ကောင်စီကိုစန့်ကျင်တိုက်ပွဲဝင်နေတဲ့ຫນွေဦးတော်လိုင်းအင်အားစုတွေကြားမှာလဲစိတ်ဓာတ်စစ်စင်ကြီးဆိုင်ရာစိုက်ဝါးတွေလွှမ်းမိုးနေတာကိုတွေ့နေရပါတယ်အထူးသဖြင့်လူမှုကွန်ရက်မီဒီယာကိုအသုံးချပြီးနှစ်ဖက်လုံးကအပြိုင်ဆိုင်ဝါဒဖြန့်တဲ့အခြေအနေမျိုးကိုဆက်ရောက်လို့နေပါတယ်ဒီအနေအထားကိုစာရေးဆရာမမတ်တီတာစံချောင်းကအာနာသိမ့်ပြီးတဲ့နောက်မှာမြေပြင်တိုက်ပွဲတွေအပြင်ဖန်သားပြင်တိုက်ပွဲတွေပါပြင်းထန်လာတော့သတင်းအတုနဲ့အမှားတွေဆွတ်ထားတဲ့သတင်းတွေဖောင်းပွားလာတဲ့စစ်ကောင်စီဘက်ကရောຫນွေဦးသမားတွေဘက်ကပါဒီရှင်ပြိုင်မှုကိုအားထုတ်လာတော့အချက်လက်မှန်ရဖို့ရောတိကျမှန်ကန်တဲ့ဖွင့်ဆိုရှင်းပြမှုနဲ့တွေးဆဆင်ခြင်သုံးသပ်မှုပိုင်းတွေမှာပါအားနည်းလာပြီးတော့ဗက်လိုက်မှုတွေဖြစ်လာပါတယ်လို့သူ့အမြင်ကိုပြောပါတယ်ဒါအပြင်ဖိနှိပ်တဲ့စစ်ကောင်စီနဲ့တော်လှန်ရေးပေါ်မှာမျှော်လင့်ချက်ကြီးမာတဲ့ပြည်သူတွေကြားမှာသတင်းမီဒီယာကကြားညက်တဲ့အခြေအနေနဲ့ရင်ဆိုင်နေရတာပါသတင်းမှန်ရရှိထားပေမဲ့လည်းဘက်သဘောအရရေးသားဖော်ပြဖို့အခက်ကြုံရတာမျိုးတွေလည်းရှိတယ်လို့မြန်မာနောင်သတင်းတောက်တူကအခုလိုပြောပါတယ်2020ရွေးကောက်ပွဲမှာအနိုင်ရရှိခဲ့တဲ့အမတ်တချို CRPH NUG နဲ့မဆက်သွဲမပူးပေါင်းပါဘူးဆိုပြီးတော့လက်မဲ့ရေးထိုးထားတဲ့စီးရင်သူတို့ရရှိထားပါတယ်တဲ့ဒါမဲ့လည်းအဲ့ဒီသတင်းကိုဖော်ပြဖို့မဖော်ပြဖို့အတော်လေးစဉ်းစားခဲ့ရပါတယ်လို့သူပြန်ပြောပြပါတယ်ဘယ်လိုပဲဖြစ်ဖြစ်မီဒီယာဆိုတာမီဒီယာလို့ကို professional ကြကြရက်တီလှုပ်ဆောင်ဖို့ရာအလုံးပဲရေးကြည့်ပါတယ်အဲ့ဒီလိုမရက်တီနိုင်ရင်မလှုပ်ဆောင်နိုင်ရင်စိတ်ဓာတ်စစ်စင်ရေးဆိုင်ရာ site war တွေသာလွှမ်းမိုးပြီးလူတွေအနေနဲ့ဘာကိုယုံကြည်ရတော့မလဲဝီကွဲမရဖြစ်လာနိုင်ပါတယ်လောလောဆယ်အခြေအနေတွေရမြန်မာနိုင်ငံတွင်းမှာပုံနှိပ်မီဒီယာတွေရဲ့အခန့်ကဏ္ဍဟာအသက်ငင်နေပြီးရပ်တည်လို့မရလောက်အောင်ခက်ခဲတဲ့အခြေအနေပါဒါကြောင့်လူတွေဟာသတင်းရရှိနိုင်ဖို့ဆိုရင်အွန်လိုင်းမီဒီယာတွေကိုပဲအားကိုးနေကြရအောင်မှာဖြစ်ပါတယ်အဲ့ဒီလိုအခြေအနေမှာလောလောလတ်လတ်နိုဘယ်ငြိမ်းချမ်းရေးဆုရရှိထားတဲ့ဖိလစ်ပိုင်သတင်းသမားမာရီယာယက်ဆာပြောဘူးတဲ့စကားလေးကိုကိုးကားခြင်းပါတယ်မာရီယာယက်ဆာကdigital ခေတ်မှာလူတွေဟာမရွေးချယ်တော့ခြင်းကိုသာရွေးချယ်လာကြတယ်တဲ့သူဆိုလိုတာကလူတယောက်ရှင်းစီဟာသူတို့ရဲ့တိပိုင်ခွင့်အတွက်ဘာကူမှတက်ကြွစွာနဲ့ရွေးချယ်အားထုတ်မှုမလုပ်ကြတော့ပဲကိုယ်မျက်စိရှိမှရောက်လာတဲ့ဖန်သားပြင်ပေါ်ကသတင်းအချက်လက်တွေကိုသာအလွယ်တကူလက်ခံသဘောတူတတ်တဲ့အလေးအထားတွေထွန်းကားလာနိုင်တယ်လို့ဆိုလိုတာဖြစ်ပါတယ်ဒါကြောင့်မို့သတင်းရယူဖို့ခက်သတင်းတွေလည်းအတည်ပြုဖို့ခက်သတင်းဌာနတွေတရားဝင်ရတ္တီဖို့ခက်နေတဲ့မြန်မာနိုင်ငံလူမျိုးမှာသတင်းမှသတင်းတုတွေရဲ့အန်တီရဲ့ဘယ်လောက်တောင်များမယ်ဆိုတာမှန်းဆလို့ရနိုင်ပါလိမ့်မယ်ခင်ဗျာကိုပြည်သွေးနိုင်တဲ့အတူမဲတနာကျော်ကွန်ကြီးတင်ဆက်ပေးထားတဲ့မြန်မာနိုင်ငံတွင်းကသတင်းမီဒီယာမြင်ကွင်းအခြေအနေကိုနှာစင်ခဲ့ကြရတာပါခင်ဗျာခုဆက်ပြီးတော့မြန်မာပြည်မှပေးစာများကဏ္ဍကိုနှာစင်ကြရပါအောင်မယ်မဲတနာကျော်ကစီစဉ်တင်ဆက်ပေးထားပါတယ်ခင်ဗျာဖေးအနေနဲ့ကင်းရှင်းပြီးတော့မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့နေ့ဖြစ်ပါစေသောရရှင်များရှင်။ VOE ကိုရေးလာတဲ့သောရရှင်တွေရဲ့ပေးစာတွေ၊အီးမေးလ်တွေပြီးတော့ VOE မြန်မာဝိုင်း Facebook စာမျက်နှာပေါ်မှာလာပြီးတော့ရေးကြတဲ့သောရရှင်တွေရဲ့
မှတ်ချက်တင်တဲ့ Messenger ကစာတွေကိုမြန်မာပြည်ကပေးစာများအစီအစဉ်ကနေပြန်ချားပေးပါတော့မရှင်။နောက်ပိုင်းမှာတော့ VOA တေးချစ်တော်ရရှင်တွေကိုမြစ်တာအတိလက်ဆောင်မြန်မာသချင်းလေးတစ်ပုဒ်နဲ့လည်းဖြောပြပေးဦးမှာဖြစ်ပါတယ်။အခုအရင်ဆုံး Messenger ကနေပြောစာတို့လေးတစ်ချောင်းနဲ့ရေးလာတဲ့တော်ရရှင်ရဲ့စာနဲ့စာချင်ပါတယ်ရှင်။ဒီတော်ရရှင်ကပိုင်စင်ဖြိုးဆိုတဲ့တော်ရရှင်မှာသူကအချိန်နဲ့တပြေးညီသတင်းမှန်တွေကိုပို့ပေးနေတဲ့ VOA ကိုအထူးကျေးဇူးတင်ရှိနေလျက်ပါတဲ့။ဟုတ်ကဲ့။တော်ရရှင်ပိုင်စင်ဖြိုးဖြစ်ပါတယ်။ကျမတို့ VOA ကအခုဆိုရင် Radio ထုတ်လွှင့်ချက်တွေကိုလည်းရုံမြင့်တန်ကြားနေပါဖမ်းယူကြည့်ရှုနိုင်အောင်စီစဉ်ပြီးတော့ထုတ်လွှင့်ပေးနေပါတယ်နော်ဆိုလိုတာက Radio ကနေပြီးတော့လည်းထုံးစံအတိုင်းတနာရီစာတနေ့ကို2ချိန်မနေ့နဲ့ညနေထုတ်လွှင့်ပေးနေတာကို Radio ကနေဖမ်းယူနားဆင်နိုင်တယ်လို့အဲဒီ Radio ထုတ်လွှင့်ချက်ကိုပဲ Facebook တို့နောက်ပြီးတော့ကျမတို့အခုတင်ဆက်ပေးနေတဲ့လူလူမိတ်ဆွေရုပ်တံ line တို့ကဆိုရင်တော့ Radio တင်ဆက်နေပုံကိုရုပ်တံနဲ့ပါဖမ်းယူကြည့်ရှုနိုင်အောင်လို့စီစဉ်ပေးထားတာပါအခုတလောရရှိတဲ့စာရီကတော့ဒီလိုမျိုးထုတ်လွှင့်ပေးနေတာကိုသဘောကျတယ်ဆိုပြီးရေးလာတဲ့သရရှင်ရဲ့စာရီညပါတယ်နော်ကျွန်တော်ကတော့မဆုမြတ်မွန်တို့မမရသစင်အောင်တို့ဒေါခင်မျိုးတက်တို့နဲ့ကိုကျော်ကျော်သိန်းတို့ရဲ့အတန်းကိုအရန်သဘောကျပါတယ်ဗျအခြားအစီအစဉ်တင်ဆက်သူတွေကိုလည်းအားပေးနေပါတယ်ခင်ဗျမဆုမြတ်မွန်ကိုရေဒီယိုအစီအစဉ်တွေမှာသတင်းတင်ဆက်ပေးဖို့တောင်းဆိုခြင်းပါတယ်အင်တာဗျူးတွေလုပ်ပေးတဲ့အခါမှာလည်းအားပေးနေပါတယ်ခင်ဗျညပိုင်းအစီအစဉ်ကိုရုတ်တံနဲ့တွဲဖက်ပြီးတင်ဆက်ပေးတာကျေးဇူးတင်ပါတယ်ဗျာမနေ့ပိုင်းစကတည်းကဘယ်နေ့စလွှင့်မလဲဆိုတာမျှော်နေမိခဲ့တာပါတယောက်နဲ့တယောက်လက်ကလေးတွေပြပြီးသတင်းဖတ်တာအမှားယွင်းနေတာကိုတွေ့ရပါတယ်အဲ့ဒီလိုအချက်ပြပြီးအခြေဆန်းပြီးအောင်လုပ်သတင်းတွေတင်ဆက်တာကကျစ်စရာကောင်းတဲ့အမှုအကျင့်လေးအဖြစ်မြင်မိပြီးအယံသဘောကျမိပါတယ်မဆုမွန်ပြုံးပြုံးလေးနဲ့အစီအစဉ်မှုပြုလုပ်တာသဘောကျပါတယ်ကြီးရှုသူကိုအေးချမ်းစေတယ်လို့ခံစားရပါတယ်တနေ့တနေ့ဘယ်သူတွေများအစီအစဉ်တင်ဆက်မလဲဆိုတာစောင့်မျှော်ရတာကအလုပ်တစ်ခုပါပဲ VOA ဝိုင်းတော်သူဝိုင်းတော်သားအားလုံးကျမ်းမာရှင်လန်းပြီးဆန္ဒနဲ့ဘဝတထက်တည်းပြည့်စုံနိုင်ကြပါစေအေးအော်ရီတိုင်းကကိုအောင်မျိုးအီးမေးလ်ရေးပို့လိုက်တာဖြစ်ပါတယ်ကိုအောင်မျိုးပြောတာမှန်ပါတယ်နော်ကျမတို့ရဲ့ email လိပ်စာဖြစ်တဲ့ bambi@voanews.com ကို email ပို့တယ်ဆိုရင်တရုံလုံးဖတ်လို့ရတာပါ။ဒါကြောင့်မလို့ဒီတစ်ခါဆလာတော့လဲကျမတို့ရဲ့ editor Auntie Long အများခေါ်တော့ Auntie Dawkins ဆိုဝင်ပါ။အေး Auntie Dawkins ဆိုဝင်ကမတော်တဆကျမအိတ်စာကိုမမြင်ပါဆိုလို့ဆိုပြီးတော့ကျမစီကိုတော့မှဒီ email ကိုထပ်ဆင့်ပြီးတော့ပို့ပေးလာတာဖြစ်ပါတယ်။ဒါကတရုံလုံးအဲ့ဒီစာကိုဖတ်လို့ရတယ်ဆိုတဲ့ဥပမာဖြစ်ပါရဲ့နော်။ဒီလိုကျမတို့ရဲ့ radio ထုတ်လွှင့်ချက်တွေကိုရုံမြင့်တန်ကြားနဲ့ဖန်ယူဖို့စိတ်ဝင်စားတဲ့သူတွေအနေနဲ့ကျမတို့ VOA American တန်ရဲ့ရုပ်တံထုတ်လွှင့်မှုတွေကို24နာရီပတ်လုံးဖန်ယူကြည့်ရှုနိုင်တဲ့လူလူမိတ်ဆွေရုပ်တံ line ကနေပြီးတော့ကြည့်ရှုပါလို့ပြောချင်ပါတယ်ရှင်။ကျမတို့အခုထုတ်လွှင့်ပေးနေတဲ့ radio အစီအစဉ်တွေပြင်ကျမတို့နောက်ဆုံးရသတင်းတွေနောက်ပြီးတော့ Asia Data နဲ့ကမ္ဘာတစ်လောကအချိန်နဲ့အမျှဖြစ်ထွန်းမှုရုံမြင့်တန်ကြားသတင်းတွေကိုလူလူမိတ်ဆွေရုပ်တံ line မှာဖန်ယူကြည့်ရှုနိုင်တာပါ။Utelsat 70B Asia Bing Joru Channel 101 ဒါမှမဟုတ်ရင် Thaicon 6 Joru Channel 123တို့ကနေဖမ်းယူကြည့်ရှုနိုင်ပါတယ်ရှင်ကျမတို့အသေးစိတ်ကိုလည်းကျမတို့ VOA မြန်မာပိုင်းရဲ့ Facebook စာမျက်နှာမှာဖော်ပြပေးထားသလိုကျမတို့ VOA မြန်မာပိုင်းရဲ့ Internet စာမျက်နှာပေါ်မှာလည်းတွားပြီးတော့ကြည့်ရှုနိုင်ပါတယ်နော်နောက်ထပ်ဝင်းကျော်ဝင်းဆိုတဲ့တော်ရရှင်ကတော့ Radio ကနေနားဆင်အားပေးနေသူဖြစ်ပါတယ်ဖုန်းမမိတဲ့အရမှန်နေရလို့ Radio ကိုနားထောင်ဖြစ်ပါတယ် VOA line တစ်ခုတည်းကြောက်ချဖမ်းထားတယ်နေတိုင်းနနေ့တိုင်းညတိုင်းနားထောင်ပြစ်တယ်အရင်က BBC နားထောင်တာများတယ်1988အလွန်ကပေါ့အခုတော့ VOA တခုပဲနားထောင်ပါတယ်ဂျမားရေးစီးပွားရေးနိုင်ငံရေးနေ့စဉ်ထိတ်တန့်ရောက်သတင်းအားလုံးအဆင်ပြေပါတယ်ကိုရနိုင်ရဲ့အားကစားကဏ္ဍရောပေါ့သတင်းပြောသူတွေကနန်းဟော်မလားနန်းဟောင်လားသူ့ကိုအမှတ်ပြစ်ပေးတယ်စကားပြောမြန်တယ်အမှားနေတယ်ညံပေမဲ့အမှားအရင်းမပါတော့လောက်ပဲနောက်ကိုကျော်ကျော်သိန်းစုမွန်အင်ဂျင်နိုင်ဂူဇော်ဝင်းလှိုင်ကောင်းကြပါလေအစီအစဉ်ပိတ်ခံပြီးနောက်ဆုံးဆူတောင်းပေးကြတဲ့အစီအစဉ်မှုထဲမှာပြည်သူကိုမျက်နာမူပြည်သူအပူကူးယူလို့အောင်မြင်မှုပန်းတိုင်းလမ်းကိုင်းနိုင်ပါစေအောင်မြင်မှုရပါစေဆူတောင်းပေးသူတွေကိုလှိုက်လိုက်လဲလဲကျေးဇူးတင်ပါတယ်စုမွန်ဆူတောင်းလဲပါပါတယ်နော်ဩငါတို့ကဒေါခင်ဆိုးဝင်းခစ်ကလေးကနားထောင်နေတဲ့သူတွေပါကျမ်းမာချမ်းသာကြပါစေ။ဟုတ်ကဲ့အန်တီဒေါခင်ဆိုဝင်ခစ်တွေကနားဆင်အားပေးလာတဲ့သောရရှင်ဖြစ်ပါတယ်။အင်တာနက်မရတဲ့နေရာမှာကတော့ရေဒီယိုတွေကဒီသောရရှင်ပြောသလိုပဲဘယ်နေရာကမဆိုဖမ်းယူနားဆင်နိုင်တဲ့အတွက်ကြောင့်မလို့ဒီရေဒီယိုလေးတွေကိုတော့ဘယ်တော့မှပြစ်ပယ်လို့မရပါဘူးနော်။အခုလိုမျိုးနှိပ်စင် VOA ကိုအားပေးလာတဲ့အတွက်အထူးကျေးဇူးတင်ပါတယ်ရှင်။
Jemari dengan itu dorang sini, jahat ni dengan yang macam jahat ni dengan yang ni sini pihon ni de, dengan itu jemaru TV ini ada sebab ni ada apa lo, jemaru ni negara alang orang jemaah bazi, mengelar si bazi, lo be, awak ni sudah bini apa ni, jemaru ya kulo nak kongsi kacang si cemia apa ni, sulu le tu pun tak apa ni no. ตัวอย่างเอาสุดเลยตัวเราเชิงการวิวอีกหนึ่งรายน่าเสียดายเลยที่ตัวเราเชิงอ่ะวิวอีกเขมียจนเราหนึ่งรายมันเนี่ยชาวนายอันนี้คนนายอยากกู้นายอันนี้เสียนายแต่ที่เมียเนี่ยน่าท้องจะบาร์เลยจนเราใส่เทมาตะคุบเจ้าจีน่ากับวิวอีกหนึ่งเนี่ยนับพันเสียงพี่วีเต็นเซ่เบี้ยบ่าวอุบมาพีดีเอฟเนี่ยสากาซาไต้เบอร์พี่เดสากาซาเบก้าเปล่าจ่าเรลูพีดีเอฟก้าเปล่าเรลูเต็นเซ่เนี่ยแม่ซาตัวเราเทิงชกท่าเร่เอ็มอาร์ดีวีเนี่ย ย่าวุ่นชินายเดินมาป่าเร่เดินหน่วยเนี่ยเชื่อมีเต็นเซ่เบจิมาเร่มาส่งยังใจจ้าวลูบอบยาหน้าคู่กูเชื่อมีบียาโร่เดินที่เจนี่เร่จนนรู้ลูลูเร่ด้วยปูบีเดินก้าตีจ้าวีโร่ใส่ชายาลาบอบยาวิโอเอโกอินเทอร์เน็ตเพื่อทารุงก้าเล่รีดิโออเมียนเว็บีลุยเมอเชิงเลือดวิโกสาววีน่าท้องเงียราบ้าหน้าคู่ลูจะเชื่อมีดีอาร์วีก้าสังอาเมเน่เมเน่ต้องใจเราลุยนี่เร่เชื่อมาแต่นายดีดีเดินหน่วยกูอเมียจีลุยเบนี่เร่ด้วย วิวเอโก้เจ้าสุดมีอาชีพเต็มมีบาร์เลยมีเลือดเสียบ้าตัวอย่างเช่นเรื่องราชินีลาบารีโอเคว่าคุณลูกน้าเสียอาเปียเรื่องเล่าเจ้าสุดมาเลยแต่เนี่ยพัฒน์ลูกเจียมพิวลาเรื่องเล่าทุกเจ้าสุดวันนี้ที่ตัวราชินีกู้ตัวอย่างอ่ะแต่เนี่ยกูที่มันเนี่ยชาวนายคนนายว่ากูนายนี่เสียนายก็มีน้าทางพิบาร์เลยสุดลูกคุณเอ็นเตอร์เน็ตเปลี่ยนยานี่วิมลู เฟซบุ๊กอันนี้เลยเปลี่ยนเปลี่ยนหน้าทางลูกยาวไปที่มาเลยเนาะแต่จำรู้จะมาเปลี่ยนจริงๆนะก็เฟซบุ๊กอันนี้เปลี่ยนเปลี่ยนหน้าทางในส่วนจำรู้ยังไม่ได้ไปรีดิโอซีซีนี่ก็ยอมยืนแต่งจากพี่เนี่ยว่ายอบแบบมีลูกยาวท่องเรียนเป็นในบ้านเลยใช่ที่ซีซีนี่ก็เฟซบุ๊กอันมาเข้าไปเนี่ยเซตไลน์สลังจูรุกันนี่เปลี่ยนเลยพันยูจิชูนายมาเลยเนาะจำรู้ไอซีซีนี่เนี่ยพัฒน์เดชพันยูโลยาชิเม่ที่เซตไลน์เอเตเซ่เชลเน่พัฒ
်မှာလည်းတင်ထားပေးပါရနော်အားပေးတဲ့အတွက်အထူးကျေးဇူးတင်ပါတယ်ရှင်နောက်ထပ်သောရရှင်တရားကတော့ဆေကျော်သက်ထေက VOE ကိုနားဆင်လာခဲ့သူပါတဲ့မင်္ဂလာပါ VOE မြန်မာပိုင်းဝိုင်းတော်သားများခင်ဗျာဒီစာဟာကျွန်တော် VOE ကိုဒုတိယအကြိမ်စာရေးလိုက်တာဖြစ်ပါတယ်ကျွန်တော် VOE ကိုနားဆင်လာခဲ့တာဆေကျော်သက်ထေကရန်ကုန်မြို့ပေါ်ကိုရောက်လာတဲ့နောက်ပိုင်းအခုချိန်အထိ online ကနေအမြဲမပြတ်နားထောင်နေပါတယ်ကျွန်တော်မွေးရမည်ဖြစ်တဲ့မွန်ချောင်းဝချေးရွာဟာ internet ဖုန်းလိုင်းတွေမမီတဲ့ရခိုင်ပြည်နယ်မြောက်ပိုင်းမင်းပြားမြို့နယ်နဲ့ချင်းပြည်နယ်တောင်ပိုင်းနဲ့ရခိုင်ရိုးမကိုလုံးတောင်တန်းတွေကြားမှာတည်ရှိပြီးတော့ရဟခေါင်တဲ့ဒေသဖြစ်တဲ့အတွက်အဲ့ဒီဒေသမှာရှိတဲ့ကြေးရွာတွေအနေနဲ့လက်ရှိဖြစ်ပျက်နေတဲ့မြန်မာသတင်းကမ္ဘာသတင်းအစုံလင်ကိုသိရှိနိုင်ဖို့ရေဒီယိုလိုင်းကတစ်ဆင့်မနက်တိုင်းညတိုင်း VOA အသံလွှင့်ချိန်ကိုအားကိုးတကြီးစောင့်မျှော်နားဆင်ကြပါရစေ။ဒီအတွက် VOA ကိုကျေးဇူးတင်ပါတယ်။ VOA မြန်မာပိုင်းအစီအစဉ်ပိုင်းတော်သားများအားလုံးကျမ်းပါပါစေ။ရန်ကုန်ကိုရောက်နေတဲ့ဆလိုင်းအောင်မြင့်ထံဆိုတဲ့သောရရှင်ဖြစ်ပါတယ်ရှင်။သူကတချင်းလေးတစ်ပုတ်လဲထုတ်လွှင့်ပေးပါဆိုပြီးမြစ်တာတိလက်ဆောင်လဲတောင်းလာပါတယ်။ဟုတ်ကဲ့အစီအစဉ်ဒီမပြီးဆုံးခင်မှာထုတ်လွှင့်ပေးပါမယ်နော်။သောရရှင်ရဲ့ပေးစာတွေကိုဒီဂျစ်ပတ်ဒီမာရဲရက်ချင်ပါတယ်။တေးတောင်းလာတဲ့သောရရှင်ဒီကိုနောက်ပိုင်းမှာမြစ်တာတိလက်ဆောင်တချင်းလေးနဲ့ဖြောပြပေးမှာဖြစ်ပါတယ်ရှင်။ Tomorrow View မြန်မာပိုင်းရဲ့ရုပ်မြင်သံကြားနဲ့ Radio Season တင်ဆက်မှုတွေနဲ့ပတ်သက်လို့အကြံပေးဝေဖန်ခြင်းနဲ့ပြီးတော့ VOE ကနေပြီးတော့မြစ်တာဒေလက်ဆောင်ကဏ္ဍမှာဒေသချင်းတွေလက်ဆောင်ပါခြင်းနဲ့နောက်ပြီးတော့ကိုတွေးကြုံနေရတဲ့အဖြစ်အပျက်တွေနိုင်ငံရေးအခြေအနေတွေနဲ့ပတ်သက်လို့ကိုပိုင်ထင်မြင်ယူဆချက်တွေကိုရင်ဖွင့်စာရေးချင်ကြတယ်ဆိုရင်တော့ကျမတို့ VOE ကိုစာရေးသားဖို့ဖိတ်ခေါ်ပါရနော်စာလိုက်ကနေစာပို့မယ်ဆိုရင် VOE American တန်မြန်မာပိုင်းအစီအစဉ်လို့လိမ့်မှုပြီးတော့စာရေးတတာအမှတ်855ရန်ကုန်စာလိုက်ကြီးဆိုပြီးစာရေးသားနိုင်ကြပါတယ် email ပေးဖို့မယ်ဆိုရင်bemi@voanews.com ကိုမြန်မာပြည်မှာပေးစာများအစီအစဉ်ဆိုပြီးရေးနိုင်ပါတယ်။ Facebook အသုံးပြုတဲ့သူတွေအနေနဲ့လည်းကျမတို့ဒီမြန်မာပြည်ကပေးစာများအစီအစဉ်အတွက်အစာရေးတဲ့အခါမှာလည်း Facebook စာမျက်နှာမှာလာပြီးတော့ရေးသားနိုင်ပါတယ်နော်။ Facebook မှာ VOA မြန်မာပိုင်းစာမျက်နှာဖြစ်တဲ့ VOA Burmese News ဆိုတဲ့စာမျက်နှာကိုတွားပြီးတော့ကျမတို့စီကို message ပို့နိုင်တယ်လို့မျိုးမှတ်ချက်တွေလည်းလာပြီးတော့ရေးနိုင်ပါတယ်။သောရရှင်နေစီကတုံ့ပြန်အကြံပြုလာကြမှာတွေကိုစောင့်မျှော်ကြိုဆိုနေပါတယ်ရှင်။
ကျောကနပထမပိုင်းအစောပိုင်းကရေးသွားတဲ့အခုရန်ကုန်ရောက်နေပြီဆိုတဲ့သောရရှင်စလိုင်းအောင်မြင့်ထံတောင်းဆိုတဲ့တချင်လေးထုတ်လွှင့်ပေးကြပါတယ်။ဒီသောရရှင်ကအစိုးရမျိုးကြီးရဲ့ရိုးရှင်းသောဘဝတချင်လေးထုတ်လွှင့်ပေးပါတယ်။သူရဲ့မွန်ချောင်းကျေးရွာကကျေးရွာသူကျေးရွာသားတွေအတွက်ညဘက်အစီအစဉ်မှာနားဆင်နိုင်ဖို့ထုတ်လွှင့်ပေးဖို့တောင်းဆိုခြင်းပါတယ်။ Okay ဒီသောရရှင်စလိုင်းအောင်မြင့်ထံတောင်းဆိုထားတဲ့ရိုးရှင်းသောဘဝဆိုတဲ့တချင်လေးနဲ့သောရရှင်ဒီကိုဒီတစ်ပတ်ဖြောပြပေးခြင်းပါတယ်ရှင်။မျိုးကြီးတည်ဆူထားတဲ့တချင်လေးအားလုံးနှစ်ချိုက်ခံစားနိုင်ပါစေနော်။ God to live more တယောက်ထဲနေတနေ့ကုန်ဆုံးကြီးစံကြီးလောက်ကြတယ်။ငါလေးရှင်းစရာမင်းနဲ့ပြန်အားပြည့်ရာခြင်းတည်း။အနေအောင်ကြီးမဟုတ်လည်းပဲရဲ့စင်လောက်တော့ငါရဲ့လက်ကန်တွေအကိုတဆွမ်းတော့လေးရောင်အနှွေးတပိကေဒီရွှေဝင်းလေးကိုဘင်ကရက်တိုမရှိလက်နေနိုင်မရတဲ့တန်လုံးအလို့အဆုံကဘဝကိုအယူသားဆုံးနေဖို့Say chai ni lai yo selo ne pawa ga kaung so mo yo ji ti su tha de yo shin no bwa so le ta chin ko na shin ka ja ya da ba myama nai ngai ne nai ngai da ka ga ye ta pe pu la de vi yo myama wai to ra shin ne ye we ban chan pe sa ri yin phwe sa ri ne te ta chin taung lwa ri ko tin nin ri ne nya wai ne tin nin la ni ma ne pai chin ni ma myama phi ga pe sa mya a si shin ga ni thau lwin tin set pe ni ba de ရေဒီယိုကနေဖန်ယူနာဆင်နိုင်တဲ့အပြင် VOA မြန်မာပိုင်း Facebook စာမျက်နှာကနေပြီးတော့ထုတ်လွှင့်ချိန်နဲ့တပြိုင်တည်းထဲဓာတ်ရိုက်နာဆင်နိုင်ပါတယ်။တွဲထုတ်ပေးခဲ့ပြီးတဲ့အစီအစဉ်တွေကို Facebook ပေါ်မှာပြန်ပြီးတော့နားထောင်နိုင်သလို VOA Internet စာမျက်နှာနဲ့ဖုန်းပေါ်က VOA App မှာသွားပြီးတော့နားထောင်နိုင်ပါရဲ့နော်။ကျမတို့ရဲ့ Internet စာမျက်နှာလိပ်စာက bamis.voanews.com ဖြစ်ပါတယ်။ကျမအေးတနာကျော်ပါ။ VOA ကိုလည်းစာရေးကြပါအောင်နော်။သွားရရှင်တွေအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။မေတ္တာနာကြစီစဉ်တင်ဆက်တဲ့မြန်မာပြည်မှာပေးစာများကဏ္ဍကိုနားဆင်ကြကြရတာပါခင်ဗျာ။ View American တန်ကနေတင်းနေကနေညပိုင်းအစီအစဉ်တွေကိုဆက်လက်ထုတ်လွှင့်ပေးနေတာပါ။ခုဆက်ပြီးတော့သတင်းတွေကသုတအစီအစဉ်ကိုနားဆင်ကြရပါအောင်မယ်။နိုင်ငံတကာကသတင်းတွေကြည့်ရှုနားဆင်တဲ့အခါအဲ့ဒီသတင်းတွေထဲမှာပါတဲ့ထူးခြားတဲ့အကြောင်းအရာအချက်အလက်တွေနဲ့ပတ်သက်ပြီးသတင်းတွေကသုတဆိုတဲ့အစီအစဉ်ကိုမညညိုလင်ကတင်ဆက်ပေးထားပါတယ်။ဒီတစ်ပတ်မှာတော့သတင်းတွေမှာမကြာခဏဆိုသလိုတွေ့မြင်နေရတဲ့အဂရီလိုက်စားမှုဆိုတာတွေနဲ့ပတ်သက်ပြီးကမ္ဘာပေါ်မှာရှိတဲ့နိုင်ငံတွေထဲမှာဒီနှစ်ပိုင်းနေအတွင်းဘယ်နိုင်ငံတွေကအဂရီလိုက်စားမှုအများဆုံးလဲဆိုတာကိုပြောပြပေးပါပါခင်ဗျာ။နိုင်ငံတကာကသတင်းတွေကြည့်ရှုနားဆင်ကြတဲ့အခါအဲ့ဒီသတင်းတွေထဲမှာပါတဲ့ထူးခြားတဲ့အကြောင်းအရာအချက်လက်တွေနဲ့ပတ်သက်ပြီးသတင်းတွေကတူတာဆိုတဲ့အစီအစဉ်ကိုကျွန်မညညလင်ကတင်ဆက်ပေးထားပါတယ်။ဒီတစ်ပတ်မှာတော့သတင်းတွေမှာမကြာခဏဆိုသလိုတွေ့မြင်ကြရတဲ့အဂရီလိုက်စားမှုဆိုတာတွေနဲ့ပတ်သက်ပြီးကမ္ဘာပေါ်မှာရှိတဲ့နိုင်ငံတွေထဲမှာဒီနှစ်ပိုင်းတွေအတွင်းနိုင်ငံတကာကအဂရီလိုက်စားမှုအခြေအနေတွေနဲ့ပတ်သက်လို့ပြောပြပေးပါမှာ
CPI လို့ခေါ်တဲ့အကြမ်းလိုက်စားမှုနဲ့ပတ်သက်တဲ့အချက်လက်တွေကိုလေ့လာစုဆောင်းတဲ့အဖွဲ့ကြီးက2020ခုနှစ်တစ်နှစ်လုံးစုဆောင်းထားတဲ့အချက်လက်တွေအရကမ္ဘာပေါ်ကနိုင်ငံပေါင်း180ကျော်ရဲ့အကြမ်းလိုက်စားမှုအနေအထားကိုဖော်ပြတဲ့စာရင်းကိုထုတ်ပြန်ခဲ့ပါတယ်။ CPI အနေနဲ့နိုင်ငံတွေရဲ့အကြမ်းလိုက်စားမှုအနေအထားစစ်တမ်းကောက်ယူတဲ့နေရာမှာအမှတ်တရအထိသတ်မှတ်ထားပြီးရရှိတဲ့ဘက်ဆုံအချက်လက်တွေရဲ့အမှတ်အနေအထားနဲ့နိုင်ငံအလိုက်အကြမ်းလိုက်စားမှုအနေအများကိုသတ်မှတ်ထုတ်ပြန်တာဖြစ်ပါတယ်။ဒီ CPI စီးရင်ထဲမှာတော့ဆိုမားလီးယားနိုင်ငံဟာကမ္ဘာပေါ်မှာအကြမ်းလိုက်စားမှုအများဆုံးနိုင်ငံဖြစ်ပါတယ်။အာဖရိကတိုက်ရဲ့ဥဂျူဒေသလို့ခေါ်တဲ့နေရာမှာရှိပြီးလူဦးရေ16သန်းနီးပါးရှိတဲ့ဆိုမားလီးယားဟာသတ်မှတ်ထားတဲ့အမှတ်တရမှာ6မှတ်ပေးရရှိပြီးအခုလိုအကြမ်းလိုက်စားမှုအများဆုံးအဆင့်မှာရှိနေတာပါ။အာဖရိကတိုက်ထဲမှာပဲရှိတဲ့တောင်ဆူဒန်ကလည်း12မှတ်နဲ့အကြမ်းလိုက်စားမှုဒုတိယအများဆုံးနိုင်ငံဖြစ်ပါတယ်။တောင်ဆူဒန်ဟာ2019ခုနှစ်ကုလသမဂ္ဂကထုတ်ပြန်တဲ့ကမ္ဘာပေါ်ကပျော်ရွှင်စရာအကောင်းဆုံးနိုင်ငံတွေစစ်တမ်းမှာတတိယအနိုင်ဆုံးနိုင်ငံဖြစ်တယ်လို့ကမ္ဘာငြိမ်းချမ်းမှုစစ်တမ်းနိုင်ငံတွေစီးရင်မှာလည်းတတိယအနိုင်ဆုံးအဆင့်မှာရှိနေတာပါ။အာရှတိုက်နောက်ဖက်မှာရှိတဲ့ဆီးရီးယားနိုင်ငံကတော့သတ်မှတ်အမှတ်တရမှာ73မှတ်ရရှိပြီးအကြမ်းလိုက်စားမှုတတိယအများဆုံးနိုင်ငံစီးရင်မှာရှိပါတယ်။ဆီးရီးယားနိုင်ငံဟာပြည်တွင်းစစ်ကြောင်းနိုင်ငံရဲ့လူဦးရေတဝက်လောက်ဟာအိုးမဲ့အိမ်မဲ့ဘဝနဲ့နေထိုင်နေကြရတာပါ။ဒီနိုင်ငံတွေလိုအကြမ်းလိုက်စားမှုအများဆုံးနိုင်ငံစီးရင်တွေထဲမှာပါတဲ့တခြားနိုင်ငံတွေကတော့ယီမန်၊အက်ကွာဒိုရီယာ၊ဂီနီ၊ဗင်နီဇွဲလာ၊အာဖဂန်နစ္စတန်၊ဆူဒန်၊လစ်ဗျာ၊မြောက်ကိုရီးယားနိုင်ငံတွေဖြစ်ကြပါတယ်။မြန်မာနိုင်ငံတည်ရှိတဲ့အရှေ့တောင်အာရှအာဆီယံနိုင်ငံတွေထဲမှာတော့2020ခုနှစ်အတွင်းစီးရင်အချက်လက်တွေအရကမ္ဘောဒီးယားနိုင်ငံကသတ်မှတ်အမှတ်တရမှာ20ရရှိပါတယ်။ဒါကြောင့်အရှေ့တောင်အာရှမှာတော့ကမ္ဘောဒီးယားနိုင်ငံကအကြမ်းလိုက်စားမှုအများဆုံးနိုင်ငံဖြစ်ပါတယ်။လာအိုနိုင်ငံနဲ့မြန်မာနိုင်ငံကတော့29မှတ်စီနဲ့အရှေ့တောင်အာရှမှာအကြမ်းလိုက်စားမှုဒုတိယအများဆုံးနိုင်ငံတွေအဖြစ်သတ်မှတ်ခံရပါတယ်။စံတမ်းမဲ့ချက်ရမှန်အများဆုံးရပြီးကမ္ဘာမှာအကြမ်းလိုက်စားမှုအနည်းဆုံးနိုင်ငံတွေကတော့ဥရောပတိုက်ကဒိန်းမတ်နိုင်ငံနဲ့ပစိဖိတ်သမုဒ္ဒရာအနောက်တောင်ဘက်မှာရှိတဲ့နယူးဇီလန်နိုင်ငံတို့ဖြစ်ပါတယ်။အဲ့ဒီနှစ်နိုင်ငံဟာအမှတ်တရသတ်မှတ်တာမှာ89မှတ်စီရပြီးအကြမ်းလိုက်စားမှုအနည်းဆုံးနိုင်ငံတွေအဖြစ်သတ်မှတ်ခံရတာပါ။ဒီနိုင်ငံတွေလိုပဲအကြမ်းလိုက်စားမှုအနည်းဆုံးရှိတဲ့ထိတ်ဆုံးနိုင်ငံတွေစီးရင်မှာပါတဲ့တခြားနိုင်ငံတွေကတော့ဖင်လန်၊ဆွီဒင်Switzerland, Singapore, Norway, Netherlands, Germany နဲ့လူဇင်ဘတ်နိုင်ငံတွေဖြစ်ကြပါရဲ့ရှင်။မညညိုလင်းစီစဉ်တက်ဆက်တဲ့သတင်းတွေကသုတအစီအစဉ်ကိုနားဆင်ကြရတာပါခင်ဗျာ။တင်းငင်းငွေညအတွက်အပတ်စဉ်ကဏ္ဍတွေကတော့ဒီလောက်ပါပဲ။ခုထုတ်လွှင့်ပေးနေတဲ့အစီအစဉ်တွေကို VOA ရဲ့ Internet ဆာမျက်နှာအပြင် Facebook နဲ့ YouTube ဆာမျက်နှာတို့ကနေလည်းဓာတ်ရိုက်နားဆင်နိုင်ကြပါရခင်ဗျာ။အခုဆက်ပြီးတော့တင်းငင်းငွေညအတွက်နောက်ဆုံးရသတင်းတွေကိုကိုသားညွန်ဦးကပြောပြပေးပါဦးမယ်ခင်ဗျာ။88မျိုးဆက်ခေါင်းဆောင်တူဖြစ်တဲ့ကုကြည်မင်ကိုအောက်တိုဘာလ23ရက်နေ့ညနေပိုင်းကဒီခါမှာခင်ဗျာအောက်တိုဘာလ23ရက်နေ့ညပိုင်းကရန်ကုန်မြောက်တကုံမှာဖမ်းဆီးခံခဲ့ရတယ်လို့ဇနီးဖြစ်သူမန္နီလာသိန်းကဗီဒီယိုကိုတီးပြပြောပါတယ်။မနေ့ညပိုင်းတုန်းကမြောက်တကုံမြို့နယ်အတွင်းနေရာတချို့မှာပစ်ခတ်တံတွေကျပြီးတော့ထိခိုက်ဒဏ်ရာရမှုတချို့ရှိတယ်လို့လည်းဒေသခံတွေကတဆင့်သိရပါတယ်။ဒီလိုအခြေအနေတွေကြောင့်ကုကြည်မင်ရဲ့အသက်အန္တရာယ်ကိုစိုးရိမ်မိတယ်လို့ဇနီးဖြစ်သူကပြောပါတယ်။ကုကြည်မင်ဖမ်းဆီးခံရတယ်ပတ်သက်ပြီးတော့စစ်ကောင်စီဘက်ကတစုံတရာထုတ်ပြန်ပြောဆိုတာတော့မရှိသေးပါဘူး။တရုတ်နိုင်ငံကုလသမဂ္ဂအဖွဲ့ဝင်နိုင်ငံဖြစ်လာတဲ့250ပြည့်အထိမ်းအမှတ်အဖြစ်တရုတ်သမ္မတရှီချင်းပင်ကဒီကုလသမဂ္ဂမှာမေခွန်းပြောဖို့ရပ်ပိုင်းလိုမှာပဲထိုင်ဝမ်ကျွန်းနေနဲ့ကုလသမဂ္ဂအဖွဲ့ကြီးတွေမှာဘလို့ပုံစံနဲ့အတိတ်ပဲရှိစွာပါဝင်နိုင်မလဲဆိုတာကိုထိုင်ဝမ်နဲ့အမေရိကန်ရာရှိတွေဆွေးနွေးခဲ့ကြပါတယ်။1981ခုနှစ်အောက်တိုဘာလ25ရက်နေ့မှာကုလသမဂ္ဂအဖွဲ့ဝင်နိုင်ငံဖြစ်ကမဲခွဲပြီးတော့နှုတ်ထွက်ခိုင်းခြင်းမပြုခံရတဲ့အချိန်ထိထိုင်ဝမ်ကျွန်းဟာတရုတ်သမ္မတနိုင်ငံဖြစ်တဲ့ကုလသမဂ္ဂမှာအဖွဲ့ဝင်နိုင်ငံဖြစ်ရှိနေတာပါ။1949ခုနှစ်ကပြည်တွင်းစစ်ကိုအနိုင်ရလိုက်တဲ့တရုတ်ပြည်သူသမ္မတနိုင်ငံကကုလသမဂ္ဂအဖွဲ့ဝင်နိုင်ငံဖြစ်တဲ့အဲဒီနောက်မှာစာထိုးယူခဲ့ပါတယ်။ကလေးတွေကိုထိုးပေးဖို့ရည်ရွယ်ထားတဲ့ COVID-19 ကာကွယ်ဆေးဟာမူလာတန်းကျောင်းသားအရွယ်ကလေးငယ်တွေအတွက်ရောဂါပိုးကူးစက်မှုကနေ97ရာခိုင်နှုန်းကာကွယ်မှုပေးနိုင်တယ်ဆိုပြီးတော့ COVID ကာကွယ်ဆေးထုတ်တဲ့ Pfizer စီးကုမ္ပဏီကပြောဆိုပါတယ်ခင်ဗျာ။တတိယအကြိမ်ကြုပ်ကိုကိုသားညိုဦးကပြောပြပေးခဲ့တာပါခင်ဗျာ။ဒီနေ့ညအတွက်အစီအစဉ်ထုတ်လို့ရမှုကတော့အမဆုံမွန်ဖြစ်ပါတယ်။စပိုင်ဆိုင်ရာနဲ့ရုပ်ပိုင်ဆိုင်ရာအင်ဂျင်နီယာတွေကတော့ El Santos နဲ့ John Walker လို့ဖြစ်ကြပါတယ်ခင်ဗျာ။ကျွန်တော်ကတော့ဇဝန်လိုက်ပါ။ VOA American တန်ရဲ့တင်းငင်ငွေနေညပိုင်းအစီအစဉ်တွေကိုနားဆင်ကြရတာပါခင်ဗျာ။ VOA အစီအစဉ်တွေကိုနားဆင်အားပေးကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။